ခံအားလုံးပဲသင်တန်းစတင်နေအောင်နော်သင်တန်းစတင်ခင်မှာတရားရဲ့ပိုင်ရှင်ဖြစ်တဲ့ဘုရားရှင်အားနမောတတ3ကျင့်ကြဆိုပြီးတော့ရှိခိုးပူဇော်ဘုမြော်မှန်လျှောက်ကြောကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့သူဒီနေ့သားများလုံးမင်္ဂလာပါဒီနေ့2021ခုနှစ်6လပိုင်း19ရက်ဝိသုဒ္ဓိမေပရမစင်စာအုပ်စာမျက်နှာ24သီလဤအကျိုးအာနိသင်ကိုပြဆိုခြင်းဘုရားတို့ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်တယောက်အတွက်ရလာမယ့်အကျိုးတွေပေါ့နော်ဘုရားဝါဒအနေနဲ့ပြောမယ်ဆိုရင်တော့သီလပြည့်စုံတဲ့ပုဂ္ဂိုလ်တယောက်ရလာမယ့်အကျိုးတွေပေါ့လေစိတ်နှလုံးကြည်တံရှင်လန်းခြင်းအကျိုးတဲ့ဒါပထမဆုံးစမယ်ပေါ့နော်သီလဟာတဲ့စိတ်နှလုံးကြည်တံရှင်လန်းခြင်းစတဲ့အကျိုးကိုရရှိစေတဲ့အကျိုးရှိပါတယ်ဟုတ်တယ်မဟုတ်တရားကိုမလုပ်ထားတဲ့ပုဂ္ဂိုလ်တယောက်မှာနောင်တဆိုတာရာစရာကိုမရှိဘူးပြီးတော့တွေးလိုက်တိုင်းစိတ်ဆင်းရဲစရာလည်းအကြောင်းမရှိဘူးအဲ့ဒါကိုကခြေနဲ့ခြေနိုးရှင်လန်းခြင်းရဲ့အကြောင်းတစ်ခုပဲဒါပေမဲ့လူတွေကလေသီလရဲ့အကျိုးကိုယုံကြည်ဖို့မရဘူးလောကကိုခပ်ပေါ်ပေါ်နဲ့ဖြတ်သန်းတယ်ဒါလေးလုံးလိုက်ဘာဖြစ်တာမှတ်လို့ဒါလေးလုံးလိုက်ဘာဖြစ်တာမှတ်လို့အဲ့လိုတွေးတယ်တကယ်ကကိုယ့်ရဲ့နှလုံးသားကိုဖျက်ဆီးလိုက်တာနဲ့တူတူပဲသီလကိုစောင့်ထိန်လိုက်ပြီဆိုရင်ကိုယ့်ရဲ့နှလုံးသားကိုထိန်သိမ်းတာနဲ့တူတူပဲဒါကြောင့်မို့သီလဟာစိတ်ပျော်ရွှင်ကြည်နူးခြင်းအကျိုးရှိတယ်ဒါကြောင့်မို့မြတ်စွာဘုရားရှင်ကနေတော့အဝိပတိတာရထာနိခောအာနန္ဒကုသလနိသီလနိအဝိပတိတာရာနိတန်တာနိခြေတအာနန္ဒအပြစ်မရှိကောင်းတဲ့သီလအကျင့်တွေဟာစိတ်နှလုံးကြည်သာရှင်လန်းခြင်းအကျိုးစိတ်နှလုံးချမ်းသာရချမ်းမြေခြင်းအကျိုးရှိတော်မူတယ်လို့မြတ်စွာဘုရားဟောတယ်ဒါရှအာနန္ဒပေါ့နော်အာနန္ဒရေသီလသာပြည့်စုံမယ်ဆိုရင်စိတ်ကကြည်နူးရတယ်ကျင့်နိုင်ရတယ်ကွယ်ဒါမျိုးပြောတာပေါ့နော်ဟုတ်ပြီသီလနဲ့ပတ်သက်ပြီးဦးဇင်းတို့ကဟပတိသီလအကျိုး၅မျိုးကဟပတိဆိုတာလူတွေပြောတာလူတွေတိဆောက်တဲ့သီလမျိုးကိုကဟပတိသီလလို့ခေါ်တယ်အဲဆိုရင်တို့လူတွေမှာဆိုရင်ပေါ့နော်သီလက၅ပါးသီလကအများဆုံးပါပဲ၅ပါးသီလအများဆုံးဆိုပေမဲ့၅ပါးသီလအမြဲဆုံးမလုပ်ကြဘူးပါဏာတိပါဒစဉ်းစားကြည့်မယ်ဆိုလုပ်စရာအကြောင်းလည်းမရှိဘူးဗျအာတိနာဒနာဒါတော့မေးစရာကိုမလိုလူစစ်တမ်းရှိတဲ့ပုဂ္ဂိုလ်တရားပညာလည်းတတ်နေတယ်လူအသက်ဝင်မှလည်းနေတယ်ဆိုအာတိနာဒနာသူမြတ်ပစ္စည်းကိုမတရားယူဖို့ဆိုတာအကြောင်းမှမရှိတာကာမေသမိစ္ဆာဆိုတာတွေးစရာကိုမလိုဗျာကာမေသမိစ္ဆာဆိုတာမုဒ္ဒဝါဒတကယ်တော့မုဒ္ဒဝါဒလည်းပြောသင်တဲ့အရာတော့မဟုတ်ဘူးပေါ့နော်ဘုရားကတော့သူရဲ့သားတော်ဖြစ်တဲ့ရှင်ရာဟုလကိုမုဒ္ဒလိန်ညာတဲ့စကားဆိုရင်အပျော်အပြက်တောင်မှမပြောမိပါစေနဲ့တဲ့ဘာဖြစ်လို့ဆိုတော့အဲ့လိုအပျော်ပြောနေကြာရင်ပြတ်သွားတတ်တယ်အဲကြောင့်မုဒ္ဒဆိုရင်ပြောကိုမပြောပါနဲ့ပြီးတော့လေသူရာမေရတချို့ကပြောတယ်ပေါ့နော်ပါဏာတိပါဒဆိုသူများဒုက္ခပေးတာအာဒိနာဒါနလည်းသူများဒုက္ခပေးတာပဲကာမေသူလည်းသူများဒုက္ခပေးတာပဲမုဒ္ဒလည်းသူများဒုက္ခပေးတာပဲသူနာမေရကြတော့သူများဒုက္ခပေးတာမဟုတ်ဘူးကိုအိပ်ပြီးတော့တောက်ပြီးတော့အိပ်နေမယ်ဆိုရင်ကောမေကောင်မေးလိမ့်မယ်ပေါ့နော်သူနာမေရကျွလွန်ထားတဲ့ပုံကိုယ်တရားတာမန်ချိန်မှတောင်မှအမှားအမှန်ကိုခွဲခြားဖို့ခက်နေတဲ့ပုံကိုယ်တရားကအဲ့လိုမျိုးတုံထားပြီးပေါက်ထားပြီးဆိုရင်ပေါ့နော်အမှားမှန်သိဖို့ဘလို့မှမဖြစ်နိုင်တော့ဘူး
သူတောက်ပြီးအိတ်တယ်ပဲဆိုပါအောင်ပြန်လွင်တဲ့စိတ်နဲ့နေတဲ့ပုံကိုယ်တရားကုသိုလ်ဖြစ်စေကြောင်းမရှိဘူးကုသိုလ်ဖြစ်စီတဲ့အကြောင်းထဲမှာသူရာမေတွေကပါတယ်ဒါကြောင့်မို့ဒါတော့ဦးဇင်းတို့ဘာသာရေးအနေနဲ့ကြည့်မယ်ဆိုရင်ပေါ့နော်ဘာသာရေးအနေနဲ့ကြည့်မယ်ဆိုရင်ပေါ့မူရင်းစစ်တဲ့အရာတွေကိုကိုယ့်ရဲ့ပတ်ဝန်းကျင်ကိုနေတဲ့နိုင်ငံမှာရောင်းကိုမရောင်းသင့်ပါဘူးမှန်မှန်ကန်ဆုံးဖြတ်နေတဲ့ဉာဏ်ကိုရအောင်နဲ့ကြိုးစားနေတဲ့လူတွေကိုဗျဒါပေမဲ့ရှင်ပြရဲ့စီးပွားရေးထိနေရ G2G B2B government တခုနဲ့ဆိုရတခုနဲ့တခုဆက်ဆံပြောဆိုတဲ့အခါမှာစီးပွားရေးဆိုတာကင်းလို့မရပါဘူးဗျာသူတို့ကနေပြီးတော့စီးပွားရေးရအရက်တွေကိုဘီယာတွေကိုသွင်းမဲ့ဆိုရင်ရှင်ပြဘယ်လိုလုပ်မလဲဒါကတော့ဆိုရအနေနဲ့ဆိုတော့လက်ခံတော့မှာပေါ့ဒါပေမဲ့သူများနိုင်ငံရဲ့လုပ်တဲ့ဥပဒေစည်းကမ်းကိုလိုက်နာဖို့လိုတယ်သူများနိုင်ငံမှာအသက်မပြည့်ရင်မဝယ်ရဘူးအလုံးမရှိရင်မဝယ်ရဘူးပြီးတော့အခွန်ကို2ဆ3ဆလောက်တိုးကောက်ထားလိုက်တယ်ဒါလည်းဟုတ်တာပဲရဲတော့တာဘာအကျိုးရှိလဲမူးတဲ့ကျိုးရှိမှာပေါ့လေမှန်မှန်ကန်ကန်ဆုံးဖြတ်နိုင်တဲ့အကျိုးမရှိဘူးပြီးတော့လေကိုကလုပ်တဲ့အကျိုးတွေလုပ်ရှိတတ်တယ်ခက်တာကအဲ့ဒီ၅ပါးစလုံးပေါ့နော်ထေရဝါဒနိုင်ငံပါလို့ပြောတယ်မြန်မာပြည်မှာသိလက်ရင်တာပဲစဉ်းစားလို့မရတာပေါ့နော်အဲ့ဒါကြောင့်လည်းဒူပါရဲ့ဗျာသိပြီးတဲ့နောက်မှာအပယ်ကြမှာကိုကြောင်းနေကြတာသူများနိုင်ငံမှာလေတခြားဘာသာယုံကြည်ပြီးတော့သိပြီးအပယ်ကြမှာမကြောက်တဲ့ပုံကိုယ်တွေဥစ္စာနိုင်ငံမှာကြတော့ကောင်းတဲ့အရာတွေလုံးနေနေတရားကိုကျင့်တဲ့ဆိုတဲ့စကားရဲ့နောက်မှာပေါ့နော်အပယ်ကြမှာကိုကြောက်နေကြတယ်အခုကြည့်မယ်ဘာပတိသီလလူတွေကျင့်တဲ့သီလ5မျိုးပြောတာနော်အဲ့ဒီသီလအကျိုးက5မျိုးရှိတယ်5ပါးသီလ4ကိုမြဲအောင်လုပ်တာနဲ့တင်ပဲရလာမယ်အကျိုးကိုပြောတာတိမမိမရောခြင်းဆိုတဲ့အကြောင်းကြောင့်ကြီးစွာသောစီစဉ်ဥစ္စာစုကိုရနိုင်တယ်တဲ့ဟုတ်တယ်ဗျာသီလမြဲဖို့ဆိုရင်လေတရားတရားလည်းရှိရတယ်ဝိရိယလည်းစိုက်ရတယ်တတိလည်းကတ်ရတယ်ဗျဒီသီလရဲ့အကြောင်းအကျိုးကိုမှမယုံကြည်ဘယ်လိုလုပ်သီလကိုမြတ်အောင်လုပ်မလဲဗျဒါကြောင့်မို့တရားတရားရှိဖို့ရှိရတယ်ဒါမှတရားတရားရှိပြီးတော့ခပ်ပေါ်ပေါ်နေမယ်ဆိုရင်သီလအကျိုးမှမသိကျိုးတတ်တယ်ဒါကြောင့်မို့ဝိရိယအားစိုက်ရတယ်အဲ့လိုအားစိုက်တဲ့အခါမှာလည်းပဲအရန်ကောက်ရောမဟုတ်ပဲနဲ့ပေါ့နော်တတိလေးထားပြီးတော့နေထိုင်တဲ့ဆိုရင်သီလကျိုးစရာအကြောင်းမရှိဘူးအဲ့လိုမမေ့မလျော့နေတဲ့အတွက်ကြီးစွာသောစီစဉ်ဥစ္စာစုရနိုင်တယ်တဲ့သီလသာပြည့်စုံနေပါစေဘာမှမဆိုဖြစ်နိုင်တယ်ရှင်ပြရဲ့ဒီတော့သီလဆောက်တင်တာကြားပါပြီအခုဒီမဖြစ်သေးပါလားပြန်စစ်ကြည့်ပါသဘာဝရရှိနေတဲ့တရားကိုကျင့်သုံးတဲ့ပုဂ္ဂိုလ်တရားနဲ့ပတ်သက်ပြီးကံကမျက်ွယ်ဘတော်မှမပြုဘူးအဲကြောင့်တိတိကျကျစောင့်ဖို့လိုတယ်ပြီးတော့နှစ်ကောင်းသောဂုဏ်သတင်းပြည့်နှက်ကြော်စောတယ်ဂုဏ်သိက္ခာရှိတာပေါ့ဗျာလူတွေကအလွန်ဆုံးလူကိုပဲအတိမတ်ပြုတာနော်တကယ်လို့သာတဲ့သီလပြည့်စုံနေတဲ့ဆိုရင်နတ်တွေပြမာတွေကပါတို့ထောက်ပြီးချင်းညိုတယ်ပြီးတော့လူပြေမှာတင်မကပဲနဲ့နတ်ပြေပြမာပြေမှာလည်းပဲကောင်းတဲ့ကြော်စောတယ်နေမိမင်းကြီးဆိုရင်ဒီတိုင်းပဲနေမိအုပ်ချုပ်တဲ့ခါမှာပေါ့နော်တော်တော်လေးတော့ထူးဆန်းတဲ့ဘရင်ပဲဗျဒီဘရင်ကလည်းသူဘရင်ဖြစ်တဲ့နေကစပြီးတော့ပေါ့နော်အုပ်ချုပ်လိုက်တာနိုင်ငံမှာသေဆုံးသွားတဲ့ပုံကိုယ်တွေအပယ်ကြားတဲ့ဆိုတာရှိကိုမရှိဘူးတဲ့အောစရာပဲဘလိုမျိုးအုပ်ချုပ်လို့တော့မသိဘူးအုပ်ချုပ်မှုနိစ္စနေကိုတော့သူကမပြထားဘူးဒါပေမဲ့မင်းကျတရား7ပါးနဲ့ကြည့်မယ်ဆိုရင်တော့ဒါဖြစ်တင်တာပေါ့နော်အဲ့ဒါနဲ့တဖြည်းဖြည်းနဲ့လူတွေကအသက်ကြီးတဲ့ပုံကိုယ်ကြီးအရင်သေသွားတာပေါ့နော်ပြီးတော့ဒီကြားထဲမှာကံမကောင်းလို့သေတဲ့ပုံကိုလည်းပါမှာပေါ့လေနတ်ပြည်မှာလေနတ်တွေဖြစ်ကြတာတဲ့အဲ့ဒါနဲ့တပတ်နဲ့တပတ်နတ်တွေတွေ့တဲ့ခါမှာဟာနင်ကဘလို့အကြောင်းကြောင့်နတ်ဖြစ်တယ်လဲပေါ့နော်ဟာငါတို့ကကောင်းတဲ့ခေါင်းဆောင်ရလို့နတ်ဖြစ်တာဟာဘယ်နိုင်ငံတော့ဒီနိုင်ငံပေါ်ဘင်ကနေမိလေငါလည်းအဲ့နိုင်ငံတည်လို့နတ်ဖြစ်လာတာနတ်တွေလေတယောက်နဲ့တယောက်တွေ့တဲ့ခါမှာကျေးဇူးတင်နေတယ်
နတ်ပြည်ကိုခေါ်ပြီးပင့်ကျင်တာလေနတ်ပြည်မှာနာမည်ကြီးနေတာအဲ့ဒါနဲ့တရားမင်းကသူလည်းခေါ်ကျင်တာဒါပေမဲ့ပတ်ဝန်းကျင်ကလက်မခံပြဿနာတက်ပါလေပတ်ဝန်းကျင်ကတိုက်တွန်းတာပင်ပေးပါနတ်ပြည်ကိုခြေစူးတင်လုံးလို့တဲ့ဂုံတင်းကြော်စောတာပြောတာပါခက်တာကလူတွေလေကိုယ့်ရဲ့ရက်ွက်မှတောင်မှလူသိအောင်မနဲ့လုပ်နေရတာတိလကိုကျင့်တရားဆိုတာလူသိအောင်လုပ်เสียမလို့ဘူးကိုသိနေရင်သူများလည်းသိသွားတာပါပဲကောင်းတဲ့ဂုံတင်းပြန့်နှံ့ကြော်စောတယ်လေဗျာဒါကြောင့်မို့လူတွေသုံးတဲ့ယနက်ဟာ1ယောက်2ယောက်3ယောက်လောက်ပဲအနက်ရကောင်းရလိမ့်မယ်တဲ့အားလုံးအနက်ရတဲ့အကြောင်းမရှိဘူးတဲ့ဒါပေမဲ့သီလရဲ့ဂုဏ်သတင်းယနက်ဟာတဲ့30ပုံလုံးပြန့်နှံ့နေတတ်ပါတယ်တဲ့အဲ့ဒါကြောင့်ဘုရားဆိုတဲ့ပုဂ္ဂိုလ်စီကိုနတ်တွေလာတာတခြားကြောင့်မဟုတ်ဘူးပြမတွေလာတာတခြားကြောင့်မဟုတ်ဘူးတကူရှိလို့သာကိုယ်ွယ်ကြီးဆိုရင်ပြမဥစဉ်ထိုင်ကြတော့နေရမှာပေါ့ဘုရားကိုလေလာပြီးကိုယ်ွယ်တာစိတ်ကတာတကူကြောင့်မဟုတ်ဘူးသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်သီလဂုဏ်နဲ့ကြည့်မဲ့ဆိုရင်သူဒီမကောင်းတာလုံးဝမလုပ်တော့ဘူးအဲ့ဒါမကောင်းမှုကိုအပပြုပြီးလို့ပြောတယ်သမာဓိဂုဏ်ဆိုရင်စဉ်းစားမနေနဲ့သူများနဲ့လုံးဝရှင်းလို့မရဘူးသူများတွေကထိုင်ပြီးဆိုရင်စီးပွားရေးကြီးပွားလူမှုရေးရေးပေါ်များစွာတွေးနေတဲ့ခါမှာဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ထိုင်လိုက်ပြီးဆိုရင်လေတရားရေးပဲတွေးတယ်ပညာဂုဏ်လည်းဒီတိုင်းပဲလူတွေရဲ့သိတတ်တဲ့ပညာဆိုတာကလောဘကိုအခြေခံတာလေတဏှာကိုအခြေခံတာလေဗုဒ္ဓရဲ့သိတတ်တဲ့ပညာဆိုတာလောဘဒေါသမောဟကိုတတ်တာ哦ဗျာအဲ့ဒါကြောင့်ပြမပေါင်းစုံကလာပြီးတော့ကောင်းတဲ့ကိုချီးမွမ်းကြတယ်ပြီးတော့ပူဇော်ဖို့လည်းဝန်လေးကြဘူးတဲ့အဲ့ဒါကြောင့်နာမည်ကြီးခြင်းနဲ့ဆိုရင်ကိုကျင့်တရားကောင်းအောင်ကြိုးစားကြပါပြီးတော့နံပါတ်3မင်းပုံနာသူကျွဲယဟန်မင်းဆိုတာအောက်ချုပ်သူပုံနာဆိုတာကပညာရှိတန်စာသူကျွဲဆိုတာကစီဝါဥစ္စာရှာဖွေသူပေါ့နော်ပြီးတော့ယဟန်ဆိုတဲ့ပြိတ္တ၄ပါးတို့ချင့်ကြိုက်တဲ့ခါမှာမကြောက်မရွံ့ရဲရင်ရွှင်လန်းတဲ့မျက်နှာနဲ့ချင့်ကပ်ဝင်ရောက်နိုင်တယ်ဘယ်ပြိတ္တကြားကိုဝင်မျက်နှာတွန်းသွားတယ်ကြောက်တယ်ဆိုတာရှိကိုမရှိဘူးတဲ့ confidence ရှိတယ်ဘာဖြစ်လို့လဲသူမဟုတ်တာမလုပ်ထားဘူးမဟုတ်တာကိုလုပ်ထားတဲ့ပုဂ္ဂိုလ်ကလေဟန်လို့တော့ဟိုလူမျက်နှာကျိုးသေးဒီလိုမျက်နှာကျိုးသေးရဟိုလူဖာရဒီလိုဖာရဟိုလူရှောက်ချက်ခတ်နေရပဲအဲကြောင့်ဘသူကိုမှမျက်နှာမလောက်ချင်ဘူးဆိုရင်တော့လူတိုင်းကမျက်နှာလောက်နိုင်တဲ့သီလကိုလုံခြုံအောင်ထိမ့်ပါပြီးတော့နံပါတ်4မိမိပြုခဲ့ဖို့တဲ့ကောင်းမှုကိုသာထင်မြင်ပြီးမတွေးမဝေသိရတယ်ဥစဉ်တို့သိတယ်ဆိုတာတရားဝတိုင်းရဲ့ထုံးစံတစ်ခုနော်လူပဲသိတာမဟုတ်ဘူးမသိတဲ့တရားဝ30ပုံမှာရှိကိုမရှိဘူးမြတ်သိကိုသိမှာပဲအဲ့လိုသိတဲ့ခါမှာပေါ့နော်ကွဲပြားခြားနာတာလေးတစ်ခုကယန္တာတွေသိတဲ့ခါမှာကံမနိမိတ်ဂတိနိမိတ်ဆိုတာဘာနိမိတ်မှမထင်တဲ့အတွက်သူတို့ကိုပါခေါ်ဆိုပရိနိဗ္ဗာန်လို့ခေါ်တယ်သူတို့ရဲ့သိဆုံးခြင်းကနောက်ထပ်သိဆုံးဖို့တော့မဟုတ်ဘူးနောက်ထပ်သိစေတဲ့အကြောင်းမရှိတော့ဘူးအဲ့ဒါကြောင့်သူတို့ကြတော့သိတယ်လို့မသုံးဘူးပရိနိဗ္ဗာန်စံတယ်တဲ့တဏှာလုံးဝကင်းစင်ပြီးတော့ဘဝရက်သွားတာကိုပရိနိဗ္ဗာန်လူတွေသိတာကြတော့မရဏသိခြင်းသုတိရွခြင်းလို့ဘာသာပြန်ကြတယ်အဲ့ဆိုတော့ဗျာသိတော့မဲ့ဆိုတဲ့ပုဂ္ဂိုလ်တယောက်မှဘုရားစိတ်ဆိုတာရှိတာ哦ကံကုံသွားတဲ့အခါမှာရက်သွားတဲ့အရာကိုကြည့်မဲ့ဆိုရင်ရုပ်ရယ်နာမ်ရယ်နှစ်ခုစလုံးရက်တယ်အဲ့လိုမျိုးမရခင်လေးမှပေါ့နော်စိတ်တွေကလေကြောက်ချောက်ချဖြစ်တတ်တယ်ကံကိုရှင်သန်စဉ်ကာလမှာလောက်ခဲ့တဲ့ကာယကံဝစီကံမနောကံဆိုတဲ့ကံ၃ပါးထက်ကတစ်ခုခုကောင်းတာလည်းဖြစ်မယ်မကောင်းတာလည်းဖြစ်မယ်အဲ့ဒါကိုကံလို့ခေါ်တယ်ပြီးတော့ကံမနဲ့မေအဲ့လိုမျိုးကာယကံဝစီကံမနောကံဆိုတဲ့ကံ၃ပါးကိုလုပ်တဲ့အချိန်တုန်းကပါဝင်တဲ့ပတ်ဝန်းကျင်ရှိနေတဲ့နေရာအဲ့ဒါကြတော့ကမ္မနိမိတ်လို့ခေါ်တယ်ပြီးတော့ဂတိနိမိတ်သိမဲ့ပုဂ္ဂိုလ်တရားအဲ့ဒီနိမိတ်မထင်လို့မြန်ဂတိနိမိတ်ဆိုတာသွားရမယ်ဘုံငါဘာဖြစ်မဲ့ဆိုတာကိုတိကျကျသိတယ်ဗျဒါပေမဲ့သိပြီးရင်ပြန်လာတော့ဘူးကြောက်သွားတယ်အဲ့ဒါကိုဂတိနိမိတ်လို့ခေါ်တယ်ဟောလူတွေကကမ္မနိမိတ်ဂတိနိမိတ်ထင်တယ်ဆိုတော့သိတော့မယ်ဆိုတဲ့အချိန်မှာသူ့ရဲ့ဘဝရှင်သန်စဉ်ကာလမှာမကောင်းတာလုံးဝမလုပ်ထားတာဖြစ်တဲ့တွေ့တဲ့စိတ်ထဲမှာကြိုက်တာကိုတွေးကြည့်လိုက်မကောင်းတာတစ်ခုမှမပေါ်ဘူးကောင်းတာကြီးပဲပေါ်တယ်တဲ့
အဲကြောင့်ကောင်းမှုဒုကိုသာထင်မြင်ပြီးမတွေ့မှုဝေသေးရတယ်။အိုးပြောလိုက်တာရှင်းလိုက်တာဆိုပါစို့ဗျာဓမိကဥပဒကလို့ပေါ့ဓမိကဥပဒကကလေတိတတ်တဲ့ရွယ်ကစားပြီးတော့သီလကိုလုံခြုံအောင်ထိမ့်ပြီးတော့သူရဲ့ပန်ဝန်းကျင်မှာရှိတဲ့ပုံကိုလည်းပဲသီလကိုလုံလုံခြုံခြုံထိမ့်သိမ်းစေတယ်သူ့မှာတငယ်ချင်းအပေါင်းအသင်း900ရှိတယ်ဒီလိုပဲသူ့တငယ်ချင်းတယောက်စီမှာလည်းအပေါင်းအသင်း900စီရှိတယ်မှန်းသာကြည့်တော့သူရဲ့အတိုင်းဝိုင်းရဘယ်လောက်ကြီးမားမလဲဆိုတာသူတယောက်တည်းကောင်းတာမဟုတ်ဘူးသူမြောက်လည်းကောင်းအောင်လုပ်ပြီးတယ်ပြီးတော့သူရဲ့သားသမီးသူရဲ့ဇနီးမယားတွေကိုပါကောင်းအောင်လုပ်ပြီးတယ်ဒါကတော့အားသာချက်တစ်ခုပဲလူတွေမှာအားနည်းချက်တစ်ခုရှိတယ်သူမြောက်ကိုကောင်းအောင်ပြောပေးပေမဲ့လို့ကိုယ့်ရဲ့မိသားစုကိုကောင်းအောင်မပြောပြနိုင်ဘူးဘလောက်ပဲသူမြောက်ကိုဆွဲလို့ပါလာကိုယ့်ရဲ့မိသားစုဆွဲလို့ပါခြင်းမပါလာမျိုးဓမိကဥပဒကရာကြတော့အဲ့လိုမဟုတ်ဘူးသူရဲ့အစွမ်းတစ်ခုလည်းပါမှာပေါ့လေသူမကောင်းတော့လုံးဝမလုပ်ခဲ့ဘူးလေဟောသေမဲ့အချိန်လည်းရောက်ရောဗျာသေမဲ့ဆိုသိတာဟုတ်သူကထူးထူးဆန်းဆန်းဘုန်းကြီးကပါပင်နေရှင်ပြားတို့ဒီတော့သေရတော့မှာဒါကြောင့်မို့တယောက်လေမဟာတတိပဋ္ဌာနာတုတ်လေးဟောပေးပါဖေရမလီဟောမဲ့တုတ်ကုတ်တော်မှာနာကျင်တဲ့တုတ်ကုတ်တော်မှာရှောက်လိုက်သေးတယ်သူကအဲ့ဒါတရားလေးနာနေတာတရားနာတယ်ဆိုမတွေးမွေပဲတွေးဝေးတယ်ဆိုတာမောဟဝင်တာဥဒိစ္စဝင်တာတရားနာနေတာဒါပေမဲ့လောင်နှောက်ရှက်တာပေါ့နော်နှောက်ရှက်တာတော့မဟုတ်ဘူးဒါပေမဲ့ကိုယ့်အတွက်တော့နှောက်ရှက်တယ်လို့ဖြစ်တယ်စတမာရေတာဝရိတာယမတုတိနာနေမာရနေပရဏိမိတဝတ္တဝတိဆိုတဲ့နတ်ပြည်6ချက်ကသူစီကိုလာပါကိုစီကိုလာပါသီလရဲ့ပြည့်စုံမှုကသာမန်ပြည့်စုံမှုနဲ့မတူဘူးတဲ့ချင်းပြည့်ကြက်ပြည့်တာဟုတ်အဲကြောင့်စတမာရေကနေပြီးတော့ပရဏိမိတဝတ္တဝတိဘုံတိကြော်ကြားနေတာအဲ့ဒါပါဠိသားနံပါတ်2မှာဒီပုဂ္ဂိုလ်ကကိုကြီးနဲ့သိကောင်းတာဒီပုဂ္ဂိုလ်သိပြီးတော့ငါတို့စီရောက်မဲ့ဆိုရင်ပန်ဝန်းကျင်အတန်းဝင်သိများမှာပဲနတ်တွေရဲ့တဏ္ဍာမှုတစ်ခုရှိတယ်တဲ့ကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်တွေသူတို့ပြည်ကိုရောက်ပါစေအဲ့လိုကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်တွေသူတို့စီကိုရောက်ပြီဆိုရင်လေနေရာတွေကသိစီကားတာပဲတဲ့သိအေချမ်းတာပဲတဲ့အဲ့ဒါကြောင့်သူတို့ကတန်းတာလေးရှိတယ်တဲ့အဲ့ဒါမှအခုဓမိကဥပဒကလည်းပါတာ哦စုပါရလည်းသူ့စီကိုလာပါနိုင်ရထားနေလာကြိုနေကြတာကိုကြတော့အဲ့လိုရထားနေကြိုမှာမဟုတ်ဘူးသိန်းစုကာလတော့ရောဝမာရောတပနာမတပနာအဝီစီဆိုတဲ့ရဲချထနေတော့လေရထားနေကြိုးနေမှာလာပါသူကိုရင်လာပါဆိုတော့မငင်းနဲ့လိုက်သွားမှာအဲ့တော့ကြောက်လက်နေသားရသမီးကဲပေါင်းခုပါအောင်နဲ့ဒီမှာကြရတော့မဟုတ်ဘူးတရားထဲမှာအောင်ဆိုင်နေပါတယ်ဆိုပါမှခေါ်တိုင်းကြတော့လေဘုလို့ခေါ်ဒီလိုပေါ့နေအောင်အဲ့လိုတားယူရတာအဲ့လိုတားတာကိုတဲ့ဆရာတော်၅ပါးကတရားဟောတာကိုတားခိုင်းတယ်ထင်ပြီးတော့ပြန်သွားတာတရားဟောတယ်မကြလို့မျက်စိဖွင့်လိုက်တဲ့အခါမှာဘုန်းကြီး၅ပါးမရှိတော့သာသမီးကမျက်နှာပြက်နေပြီငါဖေကလေတသက်လုံးကုသိုလ်လုပ်ခဲ့တယ်ကောင်းတဲ့အကြောင်းတရားကိုရှာခဲ့တယ်အခုသေခါနေမှလေတရားတော်မနာနိုင်တော့ပါလားမျက်နှာပြက်နေကြတာသားတို့သမီးတို့ဘယ်လိုဖြစ်တာတော့ဘုန်းကြီးပဲရောက်သွားတာတော့အဖေပဲပြောတယ်လေအဖေကတားလို့ဆိုဆရာတော်ပြန်ပြီပေါ့တဲ့ငါတားတာကတရားကိုတားတာမဟုတ်ဘူးကွယ်နတ်တွေလေနတ်တွေငါတရားနာတာကိုလေသူစီလာပါငါစီလာပါလာခေါ်နေတာအဖေရဲ့ချင်းချင်းဖန်မဖြစ်နိုင်တာဟုတ်တယ်လေသူမှမမြင်တာကိုလှုပ်ထားတဲ့ကုသိုလ်ရဲ့ကံကိုပဲမြင်တာမျက်မမြင်ဘူးလှုပ်ထားပြန်ဒါနလှုပ်ထားလို့အဲ့ဒီကုသိုလ်ရဲ့အကြောင်းကြောင့်ဘာတခုခုရမယ်မြင်ခြင်းမှမြင်နိုင်မယ်ဒါပေမဲ့သီလတကယ်သာစောင့်တည်ထားကြည့်ရမယ့်အကျိုးကိုတော့ကောင်းကောင်းမြင်ရတယ်လေဗျအောစရာပဲနော်အဲ့ဒါနဲ့လေသားရသမီးကတိတ်မယုံချင်ဘူးမင်းတို့မယုံမရှိနဲ့ကန်မင်းတို့ပန်းကုန်းယူလိုက်ပန်းကုန်းယူခိုင်းတာယူခိုင်းဘယ်ဘုံကြိုက်တော့ရွေးလို့ရတာဗျသီလရဲ့တကူပဲ6ဘုံရှိတယ်ကြိုက်တဲ့ဘုံသွားလို့ရတယ်တစ်ခစ်ကကောင်းတာ哦မန်းလေးတွေဝယ်ထားတဲ့တစ်ခစ်ဆိုတော့ဗျာကြိုက်တဲ့တော့ဆင်းလို့ရတယ်ဘကိုးမှာဆင်းမလားဒီတောင်ကုန်မှာဆင်းမလားသားစီမှာဆင်းမလားကြိုက်တဲ့နေရာဆင်းလို့ရတယ်ဒါပေမဲ့ဘကိုးလောက်ဝယ်ထားပြီးတော့သားစီကျော်စီလို့တော့မရဘူးဒါကြောင့်မို့လောက်ပါသီလကိုပြဝလောက်ပါအဲ့ဒါနဲ့တုတိတာနတ်ပြည်ကိုကြိုက်တယ်တဲ့
ဖះလောင်းတွေနေတဲ့နတ်ပြည်ကြီးပေါ့ဗျာအဲ့ဒါကိုကြိုက်တယ်ဆိုကြိုက်လဲပြစ်တင်လိုက်ပြစ်တင်တော့ပန်းကုန်းတွေစွန့်နေတာပေါ့လေဒါပေမဲ့ကိုကတော့မမြင်ရဘူးလေတဲနေတာ哦မင်းတို့မမေ့မလျော့နဲ့တီလာကိုလုံချုံအောင်ထဲကုသိုလ်ကိုမမေ့နဲ့ကုသိုလ်ကမင်းတို့ကောက်ွက်ပေးလိုက်မယ်အဲ့ဒါမတွေးမဝေးသေးရတာငါ့ကိုသွားတော့မယ်ကံကိုရင်တားလို့မရဘူးနော်ဘလောက်ပဲကုသိုလ်တွေပြင်းနေတဲ့ပုံကိုဖြစ်နေပြီစေအတိတ်ကပါလာတဲ့ကံအရှိန်ကုန်သွားရင်ရက်ကိုကြရတယ်အဲ့ကျင်တော့မရဘူးအရှင်မြတ်ရဲ့ဒီဘဝမှာလုပ်တဲ့ကုသိုလ်အများကြီးပဲမှန်တယ်ဒီဘဝမှာလုပ်တဲ့ကုသိုလ်ဆိုတာအနာဂတ်တွဲရဲ့ပြီးတော့ပိဿုပံမှာထောက်ပံ့ပေးရုံပဲနော်ဖြစ်စေတဲ့အစွမ်းမဟုတ်ဘူးထောက်ပံ့ပေးတယ်ဥစ္စာကံတဲ့ခါမှာပေါ့နော်ဇနကဖြစ်စေတဲ့ကံရှိတယ်ဥပထမကထောက်ပံ့ပေးတဲ့ကံရှိတယ်မတူဘူးဆိုပါစို့စလို့သေတော့မဲ့လူတယောက်အတွက်ဆိုရင်နောက်ဘဝကိုထောက်ပံ့ပေးဒီဖြစ်စေမဲ့ကံလူဖြစ်စေမဲ့နတ်ဖြစ်စေမဲ့ကံမျိုးပေါ့နော်အခုစလို့လူဖြစ်ပြီးနတ်ဖြစ်ပြီးတဲ့ခါမှာမသိအောင်ထိမ့်ပေးတဲ့ကံကြတော့ဥပထမကခေါ်တယ်ဒါပေမဲ့အဲ့လိုထိမ့်ပေးထားတဲ့ကံကုံသွားရင်တော့တရားမှာဘလောက်ပဲဒီဘဝမှာလောက်ထားတဲ့ကံတွေရှိနေပါစေဘာဖြစ်လို့ဥစဉ်တော့တက်တန်းကလေတရားတန်းပဲရှိတယ်အလွန်ဆုံး160ပဲနေရမှာဒါတော့ဒီရှင်ပါကူလာတို့ကြည့်ပြီးတော့ပြောတာ哦အလွန်ဆုံး160ပဲနေရမှာဒီတဲ့ဘိုးမနေရဘူးတဲ့ဘာဖြစ်လို့ဆိုတော့ဒီခန္ဓာကိုယ်ကြီးကအတိတ်ကပါလာတဲ့ကုသိုလ်ကံကိုထမ်းတဲ့အခါမှာတဲ့နှစ်200လောက်ထိထမ်းနိုင်စွမ်းမရှိဘူးတဲ့ဒီခန္ဓာကိုယ်ကဒါတော့ဟုတ်တာပဲအသက်60လောက်ဆိုရင်ရွယ်နေပြီလေ80 80ဆိုရင်သွားပြီမြေကြီးကိုငုံနေပြီဟောကြည့်နေတာငါသွားမယ်နေရအောင်လိုက်ရှာနေတာကြည်ကောင်လားပိုးကောင်လားငရဲလားဒါကြောင့်ပြင်ဖို့လိုအပ်တာပေါ့လူတွေကမှတ်နဲ့မမှတ်ပါဘူးဒီလူတွေကြည့်ရတာလေသူတို့သွားမယ်နေရလဲသူတို့မသိလို့ဖြစ်မှာပေါ့အခုကြည့်သိနေတာဘယ်တော့ကောင်းလဲမတွေးမဝေးသိရတယ်တဲ့မတွေးမဆိုပျော်ပျော်ရွှင်ရွှင်ပဲပြိုငါဘယ်နေရာသွားမယ်ဆိုသိတာဟိုးဗျာကိုသွားမယ်နေရာကိုမကောင်းတဲ့နေရာဆိုရင်လေမျက်နှာကြီးပြဲပြီးတော့ဘာဖြစ်လို့လူတွေသိခါနေမှာရုံးကန်ရတာလေကော်စောတွေကိုဆွဲပြီးတော့ရုံးတာလေညင်းတာလေမသွားကျင်ဘူးဒါပေမဲ့ကံကုန်မသွားကျင်လို့မရဘူးအတိတ်ကံကုန်တယ်ပိဿုပကံတွန်းတယ်အဲ့ဆိုရင် तू ကရက်တယ်လို့မရတော့ဘူးအဲ့မှာလေးဗျာများနေတာဒုက္ခရောက်လိုက်တာအဲ့ချိန်မှာဆိုရင် तू ကဒုက္ခရောက်ပြီဆိုတော့လေညင်းတာမသွားကျင်ဘူးဝူဝါနဲ့အသားလည်းမပြီးတော့ဘူးနောက်ဆုံးဆရာဝန်ခေါ်ပြီးတော့စစ်ထုတ်ပြလိုက်တယ်ငြိမ်သွားမလေးတော့နော်အဲ့ကြောင့်လူတွေစောင့်တည်တဲ့၅ပါးသီလရဲ့အကျိုးကိုပြောတဲ့အခါမှာကြည့်အောင်သေတဲ့ခါတောင်မှလေမတွေးမဝေတရားတယ်ပြီးတော့နံပါတ်5သေပြီးတဲ့နောက်ကောင်းမှုရှိသူတို့ရဲ့လားရဖြစ်တဲ့သုဂတိဘဝတို့သာလားရတယ်တဲ့ကောင်းတဲ့ဘုံဆိုတာကောင်းတဲ့ကံတွေကိုလှုပ်ထားတဲ့ပုံကိုပဲရောက်တာအဲ့ဒီကောင်းတဲ့ကံတွေကိုလှုပ်ထားပါတယ်ဆိုတဲ့ပုံကိုတွေရောက်တဲ့နေရာကိုပဲကိုရောက်ခွင့်ရှိတယ်တဲ့သုဂတိဆိုတာဥစ္စာတော့လူတဲ့သုဂတိပဲသုဆိုတာကောင်းတာဂတိကလားရကောင်းတဲ့လားရရှိတဲ့ဘုံဖြစ်တဲ့လူနဲ့ပြမပဲဖြစ်ခွင့်ရှိတယ်တဲ့ဒါပေမဲ့ပြမဥစ္စာတော့မပြောသေးဘူးဘာဖြစ်လို့တီလာရှိယုံနဲ့ဇံမယသိတဲ့ပုဂ္ဂိုလ်တယောက်ဟာပြမဖြစ်ဖို့မလွယ်သေးပါဘူးဒါကြောင့်ဥစ္စာတော့လူရဲ့နဲ့ရဲ့ဖြစ်ဖို့ဘာမှမခက်ဘူးလူထဲမှာတောင်မှတောင်ကျွန်းမှာမွေးဖို့တောင်မှမလွယ်ဘူးဘာဖြစ်လို့ဆိုတော့ तू ကလူသေးပြီးလူပြန်ဖြစ်တဲ့ခါမှာပေါ့နော်သူ့ရဲ့ကုသကံသိကောင်းနှုံးတာဖြစ်တဲ့အတွက်မကောင်းတာကြုံဖို့သူ့မှာအကြောင်းမရှိဘူးဆိုရင်မကောင်းတဲ့အကြောင်းတရားတွေစုပြုံနေတဲ့တောင်ကျွန်းမှာ तू မွေးစေအကြောင်းမရှိဘူးသူ့ရဲ့ကံကောင်းနှုံးတာလေကျွန်းကတကြုံထဲမှာမဟုတ်ပဲလေလေးကျွန်းရှိတာလေဘာဖြစ်လို့တောင်ကျွန်းမှာမွေးတာလဲဘုရားဘာသာကူမှာမို့လို့လားမဟုတ်ဘူးကံတယ်လို့ကိုယ့်ရဲ့ကံကအသက်900ထိထားဖို့မရနိုင်ဘူးကိုယ့်ရဲ့ကံကအသက်900ထိနေလို့မရနိုင်ဘူးကိုယ့်ရဲ့ကံကအသက်1000ထိနေလို့မရနိုင်ဘူးကုသိုလ် random လောက်တာလေဖြစ်တယ်လို့လောက်တဲ့ပုံကိုယ်တွေကဖြစ်တယ်လို့သိတဲ့ဘုံမှာနေရတာပဲတခုကံကောင်းသွားတာကဗုဒ္ဓပွင့်ပြီးတဲ့နောက်မှာသာသနာကျန်တဲ့ကာလနဲ့သွားကြုံတာတခုပဲကံကောင်းတယ်အဲ့ဒီကောင်းကံလေးကိုကိုကထိန်းထားမယ်ဆိုရင်ကိုကကံကောင်းသူပဲဘလောက်ပဲကောင်းတဲ့အရာရှိနေပါစေကိုကမထိန်းထားရင်တော့ကိုလည်းကံကောင်းသူဖြစ်မှာမဟုတ်ဘူးအခုကြည့်လေနေတော့လည်းကောင်းကောင်းနေရတယ်သေတော့လည်းကောင်းကောင်းသေရတယ်ကိုသေတဲ့ချိန်မှာအကောင့်လှလှပြင်တာကိုပြောတာမဟုတ်ဘူးပိုက်ဆံရှင်အကောင့်လှလှပြင်ပြီးလို့ရတယ်
ပိုက်ဆံရှိအောင်နဲ့ကောင်းတဲ့ဘဝရွေးလို့တော့မရဘူးဗျကိုကျင့်တရားနဲ့ရွေးရတာဘဝပိုက်ဆံနဲ့ရွေးရတာပစ္စည်းလူတွေကလေပိုက်ဆံနဲ့ရွေးလို့ရတဲ့ပစ္စည်းကိုပဲဘဝလို့ထင်နေတာအဲ့ဒါကြောင့်ပဲအပယ်မှာတိရစ္ဆာန်ပြီးတော့တရေအတူတကယ်ငရဲသားတွေများနေတာတိရစ္ဆာန်ပဲကြည့်လိုက်အောင်တနေ့တနေ့သေနေတာလေနဲမှမနေပဲကိုနိုင်ငံတိုင်းမှာတန်ငါရွာဆိုတာရှိတယ်တန်ငါလို့ကိုလုပ်ပါတယ်တန်ငါဖမ်းတာလည်းပဲတယောက်တည်းဖမ်းတာမဟုတ်ဘူးရွာလိုက်ဖမ်းတာတနေ့သေတဲ့ငါးတွေကိုသွားကြည့်လိုက်ဒီကျော်ဦးဇင်းတို့ဖက်မှာဆိုနဲတာမဟုတ်ဘူးကမ်းခြေမှာရှိတဲ့ရွာအားလုံးဟာတန်ငါခေါ်တယ်ငါးကိုဖမ်းစားတဲ့ရွာကိုယ်နိုင်ငံမှာပဲကြည့်လိုက်တနေ့ကိုသတ်လို့တင်နေတဲ့ငါးပေါင်းကရေငံငါပြောတာတော့ရေကြုံကမပါသေးဘူးနဲတာမဟုတ်ဘူးဒီလိုသေနေနဲ့ဆိုရင်မျိုးတုံးသိမ့်ပြီဘာဖြစ်လို့မျိုးမတုံးတာလဲမပူနဲ့ဒီလူတွေကကာပါလုပ်ပေးထားတာငါသေးသွားမှလားမပူနဲ့ငါသေးအောင်မှာပြင်ငါဖြစ်မျိုးပြမှာမဟုတ်ဘူးလောက်ကြလေအမှန်လည်းမရှိဘူးပြောတော့ဗုဒ္ဓဘာသာနဲ့ဗုဒ္ဓဘာသာစိတ်ရင်လူဖြစ်တယ်အနည်းဆုံးလူဖြစ်တယ်ဘာဖြစ်လို့လူဖြစ်တယ်ပြောတယ်လူဘဝသူကတိလေကောင်းတဲ့ဘုံရောက်သွားတယ်ကောင်းတဲ့လူကိုမလုပ်သွားရင်တော့နောက်ထပ်ကောင်းတဲ့ဘုံရောက်ကြကြောင်းမရှိဘူးကံတရားကကို chance ခွင့်ရပေးလိုက်တာမင်းလူပြေကိုသွားသိမင်းကစောင့်ကြည့်နေတယ်လူလိုနေခဲ့လားလူလိုမနေရင်လူနဲ့မတန်တဲ့နေရာကိုပို့မှာလူလိုနေရင်လူနဲ့တန်တဲ့နေရာထားပေးမယ်လူထက်မြင်မာတဲ့ကိုကျင့်တရားရှိရင်လူထက်မှာရှိနေတဲ့နတ်စီကိုပို့ပေးမှာကြည့်လို့ကြနော်အဲဒါကြောင့်မကြည့်ကာပတိတိလအကျုံ၅မျိုး၅ပါးသီလမြဲလို့ဘာထူးလို့လဲလို့မေးရင်ဖြေလိုက်ပါမှန်၅ပါးသီလတော့ဒီလကောင်းနေဗျာ၈ပါးသီလ10ပါးသီလ109ပါးသီလ220ကောင်သီလဆိုဘယ်လောက်ကောင်းနိုင်မလဲအဲကြောင့်သီလကများလေဘဝကမြင့်လေပဲအခုကြည့်လေကာပတိလူတွေစောက်တည်တဲ့၅ပါးသီလတော်မှာအကျိုး၅မျိုးရစေတယ်တဲ့ဒီသီလအကျိုး၅မျိုးနဲ့ပတ်သက်ပြီးတော့စာမေးပွဲမှာမေးဖူးတယ်1984 1991 2000 2006 2010ဒါလေးမှတ်ခိုင်းတာတခြားမဟုတ်ဘူးပေါ့နော်စာမေးပွဲဖြေခြင်းတဲ့ပုံကိုယ်တွေပြန်ကြည့်တဲ့အခါမှာအော်ဒါကစာမေးပွဲမှာမေးထားတယ်အာရုံနဲ့စိုက်အောင်မှာပါဒါလေးသိအောင်လို့ပြောပြတာပါနော်84 91 2000 2006 2010ပြီးတော့စာမျက်နှာ25သတင်းသုံးဖို့တို့ဤချစ်ခင်မှုစတဲ့အကျိုးများသတင်းသုံးဖို့ဆိုတာတငယ်ချင်းအပေါင်းအသင်းမိတ်ဆွေတွေကိုပြောတာသီလရှိတဲ့အတွက်ချစ်ခင်ခံရတာပေါ့နော်အာကင်ခေယစေဘေခဝေဘေကုတမနာသဗျမနာစာရိနံပိယောစာအတ္တံမနာပောစာဂရုစာဘာဝနိယောစာတိတိလေသွေဝတ္တပရိပူရာကာရီจิตယဟန်တို့ဒါတော့ဖះနဲ့အနီးဆုံးရှိတာကယဟန်တွေပဲရှိတာမို့လို့လူလကူနဲ့จิตယဟန်လို့ခေါ်တာပေါ့နော်အဲ့ဒီจิตယဟန်တို့နေရာမှာအိုလူသားတို့အိုတော်ဝါတို့လို့ထည့်ကြည့်လိုက်ပေါ့သတင်းသုံးဖို့တို့ဤချစ်ခင်ကြည်ညိုခံရသူကိုယ်နဲ့ပေါင်းဖော်နေတဲ့လူတွေကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေချစ်ခင်ကြည်ညိုခံတဲ့ပုဂ္ဂိုလ်ပြီးတော့အမြန်တို့ခံရသူအလေးမြတ်ထားခံရသူချီးမွမ်းခံတဲ့သူဖြစ်ပါစေလို့လိုလားတောင်းတခဲ့မဲ့ဆိုရင်သီလကိုပဲပြည့်စုံထိန်းလိုက်ပါလူပြုဆိုင်ခံခြင်းတဲ့ကြည်ညိုခံခြင်းတဲ့မြန်တို့ခံခြင်းတဲ့ဆိုရင်ချီးမွမ်းခံခြင်းတဲ့ဆိုရင်သီလပဲကြည့်လိုက်ပါကွာတဲ့ဘုရားပြောတာနာမည်ကြည့်အောင်လိုက်မလုပ်ပါနဲ့တဲ့ကိုကျင့်တရားကောင်းပဲနေလိုက်ပါတဲ့လူတွေကလေနာမည်ကြည့်မယ်ဆိုရင်ဘာမှမဆိုလုပ်တယ်ကိုကျင့်တရားကိုကျင့်ရင်နာမည်ပြက်မဲ့ထင်ပုံရတယ်မဟုတ်ဘူးဗျကိုကြည့်လေအရာရာကိုတောင်းတတဲ့ပုဂ္ဂိုလ်ဆိုရင်တော့သီလကိုပဲပြည့်စုံအောင်ဖြည့်လိုက်ပါဒီလိုစတဲ့နည်းနဲ့ဟောတော်မူထားတာဖြစ်တဲ့အတွက်သီလနဲ့ပြည့်စုံတဲ့သူဟာတကယ်ချင်းပေါင်းတဲ့သတင်းသုံးဖို့တို့ရဲ့ချစ်ခင်ကြည်ညိုမှုကိုခံရတယ်တစ်ပေါ့နော်ပြီးတော့နှစ်မြန်တို့ခံရမယ်ပြီးတော့သုံးအလေးထားခံရမယ်ပြီးတော့လေးချီးမွမ်းခံရမယ်နောက်ဆုံးအာသဝကုံခြင်းဆိုတဲ့အကျိုးကိုရနိုင်သေးတယ်အာသဝမှာလေ၄ပါးရှိပါတယ်
ရိုးအပြီးမှတန်းကိုမတက်ဖူးသေးတဲ့ပုဂ္ဂိုလ်ဆိုရင်ရေးထားလိုက်ပါတစ်ကာမတဝရေးထားပါရှင်းပြမလို့အာသောတရားကုံတယ်ဆိုတာနဲ့ပတ်သက်ပြီးဒီသီလဒီလောက်စွမ်းလို့လားလို့မေးရင်ဖြေတတ်အောင်တစ်ကာမတဝနှစ်ဘဝတဝသုံးဒိဋ္ဌာတဝလေးအဝိဇ္ဇာတဝပြန်ပြောပေးမယ်တစ်ကာမတဝနှစ်ဘဝတဝသုံးဒိဋ္ဌာတဝလေးအဝိဇ္ဇာတဝလူတွေပြုဂျေစုတောင်းထဲမှာပါတယ်လေအာတော်တရား၄ပါးတွေကင်းရကွန်ရ၆ညဉ့်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြဲစွာမျက်မှောက်ပြုရပါလို့ဤလို့စုတောင်းကြတယ်အာတော်တရား၄ပါးဆိုတာဘာမှမသိလို့မရဘူးအာတော်ဆိုတာမူးရစ်စေတာရင်မူးစေတာမေရောစေတာတိကာမတဝကာမအာတဝရူပယုံသတ္တယုံကန္တယုံရတ္တယုံဖောထပဆိုတဲ့အာယုံ၅ပါးကတရားတွေကိုမူးရစ်သွားစေတယ်လူတယောက်ကမူးပြီးရင့်နေပြီဆိုရင်မူးရင်လည်းပဲဘာဖြစ်လဲအမှန်မသိဘူးရင့်လည်းပဲအမှန်မသိဘူးရူပယုံတတ္တကန္တရတ္တဖောထပဆိုတဲ့အာယုံ၅ပါးတည်အာယုံဖြစ်နေတည်ရှိတယ်လို့မသိဘူးဆွဲလန်းစရာအနေနဲ့ရှိတယ်လို့သိတာဒါဆိုရင်မြင်စရာဆိုရင်လှတယ်လို့ထင်တာကြားစရာဆိုရင်လည်းပဲကောင်းတယ်လို့ထင်တာအနတ်ဆိုရင်မှုေးတယ်စားစရာဆိုရင်ရတာရှိတယ်ထိစရာဆိုရင်လည်းနူးညံ့တယ်ဒါမျိုးဒါဆိုရှင်များရင်ဖျားဆိုင်ရှိတဲ့အရိယသူတော်ကောင်းတွေကရောနူးညံ့တာကိုလက်မခံဘူးလားလက်ခံတယ်ဒါမှမဆွဲဘူးဘုရားကြတာမဟုတ်ဘူးလက်ခံပြီးဆွဲသွားတာဘာရှိလို့အာသဝရှိလို့အာသဝရှိတဲ့ပုဂ္ဂိုလ်တိုင်းကမြင်စရာတွေးတဲ့အခါမှာကြိုက်မကြိုက်ခွဲခြားလေရှိတယ်ဒါကောင်းတယ်ဒါမကောင်းဘူးကိုယ်တိုင်လည်းတတိထားနော်တတိထားပါအာသဝရှိမရှိသိကျင်တယ်ဆိုရင်ကြည့်ကြည့်ပါအကောင်အဆိုးပြီးတော့ကြိုက်မကြိုက်လှမလှအဖြစ်နှစ်ခုထွက်နေတယ်ဒါကရုပ်ပါပဲလားလို့မမြင်ဘူးဘာရှိလို့အာသဝရှိလို့အဲကြောင့်ကာမအာသဝရူပယုံမှာလည်းပဲအမှားမြင်ပြီးတော့အကြိုက်ဝင်နေတယ်တာတောင်လည်းဒီတိုင်းပဲအတန်မှန်တယ်မြကြားသိတာပေါ့အတန်လို့ထင်ပေါ့မဟုတ်ဘူးဗျဒါကငါသားရဲ့တန်အမလေးချိုနေလိုက်တာဒါကငါချစ်သူရဲ့တန်ကောင်းလိုက်တာအဲ့လိုဖြစ်နေတာကကာမတဝအဲ့လိုမျိုးအာသဝရှိတဲ့ပုဂ္ဂိုလ်တယောက်ကဘလို့လုပ်ပြီးတော့တန်တာကင်းပြတဲ့နိဗ္ဗာန်ရောက်နိုင်မှာလေဗျဒါဆိုရင်တန်တရာလဲနေအောင်မှာပဲတဲ့နော်ကာမတဝကဘဝကိုနှိပ်ပါစေတယ်နော်ရူပဝတ္တကန္တရတ္တဖောထပအာယုံကိုကြိုက်နေတဲ့ပုဂ္ဂိုလ်တယောက်ကမြင်မတဲ့ဘဝမရနိုင်ဘူးကံကောင်းလွန်ရင်နတ်ပဲဖြစ်မှာကံကောင်းလွန်ရင်ဒီတဲ့မပေါ်ကာမတဝကဘယ်လိုနည်းနဲ့မှပြတ်မှမဖြစ်စေနိုင်ဘူးနောက်ထပ်သူစလို့တစ်ခုကြည့်အောင်ဘဝတဝဘဝကိုတတ်မဲ့တယ်ဒါဆိုကာမတဝကိုစလို့ကာမဘုံလို့သတ်မှတ်လိုက်အပယ်၄ဘုံရယ်လူဘုံရယ်နတ်ပြည်6ထပ်ရယ်စုစုပေါင်း17ဘုံအဲ့ဒီ17ဘုံမှာနေတဲ့တရားတွေကမြင်ကြားနံစားထင်တဲ့ပတ်သက်ပြီးတိတ်တက်မဲ့တယ်မစွန့်နိုင်ဘူးမခွဲနိုင်မခွာရဲ့သူမရှိမဖြစ်ဘူးလို့တွေးတဲ့အတွေးတွေရှိတယ်တဲ့အဲ့ဒီအာတော်အဲ့တဏှာကိုကြတော့ကာမတဏှာကာမတော်လို့ခေါ်ပါတယ်နောက်တစ်စက်တက်အောင်နော်ဘဝနဝဘဝတော့ကြတော့ဘဝအာတော်သူကြတော့ထူဆန်းတယ်ဗျအာတော်တော့အာတော်ပဲရူပတ္တကန္တရတ္တဖောထပယုံမဆွဲဘူးဘဝကိုပဲဆွဲတာအဲ့ဆိုတော့မမြင်မကြားပဲနေနိုင်တယ်ဘဝမရှိပဲမနေနိုင်ဘူးအစ်စိမှတ်ကြည့်လိုက်မမြင်ဘူးမကြားဘူးအဲ့ဆိုဘဝတော်ဆိုတာဘာလို့ရလဲတရားထိုင်မှာတရားထိုင်တဲ့အချိန်မှာနှစ်သက်မှုတွေကျဉ်းနှံမှုတွေကြိုက်မှုတွေပေါ်တာပဲဘလောက်ပဲဇံရတဲ့ပုံကိုဖြစ်နေပါစေသူရထားတဲ့တမာတိကိုကြိုက်နေတာပဲဒီတစ်ခါတရားထိုင်တာကောင်းလိုက်တာမလီကျဉ်းနှံလိုက်တာကောင်းလိုက်တာအဲ့ကျဉ်းနှံလိုက်တာကောင်းလိုက်တာဒီကျဉ်းနှံမှုလက်ခံမှုကောင်းတာလက်ခံတာမဟုတ်ဘူးကြိုက်နေတာသဘောကျတာအဲ့ဒါအာတော်ပဲအဲ့ဆိုပရမဇန်ရတယ်ပြောဒုတိယဇန်ရတယ်ပြောဘာဇန်ရတယ်ပြောကြိုက်နေတာအဲ့ဒါကိုပါဟောအာတော်ပါအဲ့ဆိုဘဝရှိသေးတယ်အဲ့ဆိုရူပဘဝအရူပဘဝပေါ့ဗျာတေဥမှာပဲကာမတဝကကာမဘုံဘ
ဘောဝတဝကရူပဘုံအရူပဘုံနောက်ထပ်လာမယ်ဒိဋ္ဌတဝဒါလဲကြောက်စရာပဲဗျအမြင်မှားတာဦးဇင်းတော်ကလေလူကိုမြင်တဲ့အခါမှာရုပ်နာမ်ဖြစ်မမြင်ဘူးဗျာလူမြင်ပြီဆိုရင်နာမည်တန်းပေါ်တာဒါဘုသူသားပေါ့ဘာလို့တာဘယ်မှာနေတာအကုန်တန်းပေါ်တာတော်တော်ထူးဆန်းတဲ့လူတွေအဲ့ဒါအမှန်မြင်တယ်ပြောတာမဟုတ်ဘူးအမှားမြင်တာကိုနဲ့မဆိုင်တဲ့ပုံကိုမြင်တဲ့အခါမှာခပ်ပေါ်ပေါ်နေပြီမဲ့လို့ကိုချစ်တဲ့ပုံကိုမြင်တဲ့အခါမှာတလွဲမြင်ပြီးတော့တလွဲကြိုက်တာအဲ့ဆိုရင်ဒိဋ္ဌတဝအမြင်မှားတာနဲ့ကာမတဝမဟုတ်တဲ့အာရုံနဲ့ကြိုက်တာပဲဘဝတဝဘဝလည်းနှစ်သက်တာပဲဗျအတော်ကိုဆိုးတာဟိုအဲ့ဒါကြောင့်ဒိဋ္ဌတဝကအပယ်ကြခြင်းရဲ့အကြောင်းတလွဲလုံးမှာဟုတ်ပြီနော်အပယ်ကြခြင်းအကြောင်းကဒိဋ္ဌတဝနောက်ထပ်လာမယ်အဝိဇ္ဇာတဝဒါကတော့တန္တရာလဲခြင်းအကြောင်းအဝိဇ္ဇာ तू အမှားကိုအမှန်ထင်တာအမှန်ကိုအမှားထင်တာအတော်ဆိုးတဲ့အသိပဲဒီသိရဒိဋ္ဌိကအမြင်အဝိဇ္ဇာကအသိအဝိဇ္ဇာကပုံလန်းထားတာစုစုပေါင်း၈ခုရှိတယ်တေသစ္စာ၄ပါးကိုသစ္စာ၄ပါးမှန်မသိအောင်ကောက်ွယ်ထားတာတဲ့သစ္စာ၄ပါးကဒုက္ခသမုဒယနိရောဓမေဃဦးဇင်းတို့လေတရားတွေကဒုက္ခရောက်နေတာအထင်တိုင်းတော့အထင်တိုင်းဘယ်ဘုံမှာနေတဲ့တရားဖြစ်ဖြစ်ခန္ဓာရတဲ့တရားတိုင်းဟာအထင်တိုင်းစက္ကမလတ်ဒုက္ခရောက်နေတယ်ဒါပေမဲ့ဦးဇင်းတို့ကလေဒုက္ခခေါ်တဲ့အနာဘောဒုက္ခလို့နာတဲ့ဒုက္ခမျိုးမှာဒုက္ခလို့ထင်တာ哦ဒါကြောင့်မို့ခွေးတွေရရင်နာတယ်ကိန်းကိန်းអော်တယ်တရားမရဘူးအနာဘောကြမှာနာမှန်းသိတဲ့ဒုက္ခမျိုးဟာတရားမရဘူးအဲ့ဒါကြောင့်အဝိဇ္ဇာနေတော့ဒုက္ခမှန်းသိရင်လောကမှာဆိုလို့ကြက်အောင်ဆိုပြီးတော့သူကဖန်ဆင်းထားတာဒါဒုက္ခမဟုတ်ဘူးဒါသဘောကျစရာတော့ခန္ဓာကြည့်လိုက်တယ်နာတာကျင်တာကြိုက်တာခဲတာရှိတယ်နည်းနည်းပြောလိုက်တော့ကောင်းသွားပြီအဲ့ဒါကိုအမှားတခုကောင်းတာနဲ့မကြခင်မကောင်းဖြစ်မှာပဲဒါပေမဲ့ဥစ္စာတော့မကောင်းတာမမြင်ဘူးကောင်းတာပဲတော့မြင်တာအဲ့ဒါအဝိဇ္ဇာပဲပြီးတော့သမုဒယဆိုတာတော့ကြိုက်တာမကြိုက်ပါနဲ့လို့ဘယ်လောက်ပြောမရဘူးဗျာကိုမကြိုက်တော့တွေ့တဲ့အခါမှာမကြိုက်တယ်လို့နေလို့ရပြီမဲ့ကြိုက်တာတွေ့တဲ့အခါမှာဟမ်မဆောင်တတ်ဘူးဘာလို့မှဟမ်မဆောင်နိုင်ဘူးမရဘူးအပယ်ကြကွာကိစ္စမရှိပါဘူးအဲ့မျိုးဒီဒါတော့ဘောကပြိုက်တစ်စက်လို့ပေါ့ကိုကငါကြည့်ကြနေရလေပြက်ကွာနည်းနည်းပြက်အောင်ရက်မယ်ဆိုတာမျိုးအဲ့ဒါသမုဒယသစ္စာကိုသမုဒယမှန်မသိတာပြီးတော့နိရောဓခန္ဓာကင်းပြီးတော့ငြိမ်းချမ်းမှုတကယ်ရှိတော့ပြောကြားရဲတယ်လို့ပြောမယုံအဲ့လိုမယုံတာကအဝိဇ္ဇာတဝနိဗ္ဗာန်ဆိုရှိလို့လားမဖြစ်နိုင်တာကြီးကိုခန္ဓာကင်းပြီးတော့နိဗ္ဗာန်ရှိတော့ဖြေးကုန်မဖြစ်နိုင်ဘူးအဲ့လိုနိရောဓကိုညင်းတာအဲ့ဒါအဝိဇ္ဇာတဝပဲပြီးတော့မေဃသစ္စာတရားကိုကျင့်တဲ့ပုဂ္ဂိုလ်တွေသောတာပတ္တိမေရတာနဲ့ဒိဋ္ဌိနဲ့ဝိသိကိစ္စကိုပယ်တယ်တက္ကရာဂ ामि မေဃဒေါသကိုပေါအောင်လုပ်ပေးတယ်အနာဂါမိမေဃဒေါသကိုကင်းအောင်လုပ်တယ်အရဟတမေကြတော့ဒီကရဝိပယုံနဲ့ဩဒိသကိုပယ်တယ်လို့ပြောပယ်တာဘယ်လိုပယ်တာမဖြစ်နိုင်တာအဲ့လိုမျိုးအဲ့ဆိုတရားကျင့်ရင်သူမှမရှိဘူးအဲ့လိုမရှိအောင်အဝိဇ္ဇာတဝမဟုတ်တဲ့ဟာကကိုလွှမ်းမိုးတော့မဟုတ်တာကိုလှုပ်ချင်တယ်ဟုတ်တာမလှုပ်ချင်ဘူးပြီးတော့ပုပ္ပန္တာအတိတ်ဘဝကိုဖုံးထားတာဦးဇင်းမကြောက်ဘူးအတိတ်ဘဝမြင်ကြည့်ခွေးဘဝလာကြည့်ခွေးဘဝလာတဲ့လူပဲအမေရိကန်ကောင်းလို့မဖြစ်ငါခွေးဘဝပြန်သွားလို့မဖြစ်ဘူးဆိုပြီးတော့ကောင်းတာလုံးမှာခက်တာကဘယ်ဘဝလာမှမသိအောင်သူဖုံးထားတော့အေးစစ်စစ်ပဲဒီတိုင်းပဲဘယ်လောက်ထိကြောက်စရာကောင်းလဲဆိုအတိတ်ဘဝမသိတော့လေအမေကိုအမေလို့ခေါ်နေတော့မယ်ရှင်မအမေလို့မခေါ်ဘူးလို့ခေါ်မှာလဲကြောက်စရာကောင်းတဲ့ဖြစ်တွေကလောကမှာရှိနေတော့မယ်ဗျကိုမသိလို့လင်မယားနှစ်ယောက်ရွာလေးတရွာမှာနေတာယောက်ျားမှာကညီလေးတယောက်ရှိတယ်သူ့ညီလေးကိုသူ့ရဲ့အကူကတိတ်ချစ်တာလေအဲ့ဒီပညာသင်ဖို့အတွက်ပေါ့နော်လိုအပ်တာအားလုံးသူတောင်းယူပေးမှာကြီးចောင်းသားတက်အားလုံးတောင်းယူမယ်မင်းအလုပ်လုပ်စရာမလိုအကူကြည့်တော့အဖရပေါ့ကွာငါတို့မှဖေမမရှိတာ
မင်းကတောင်းယူပေးမယ်ဒါပေမဲ့ तू အသက်ကြီးတဲ့ပုဂ္ဂိုလ်ဆိုတော့ तू ကမိမရင်ယူတာဟုတ်ဗျယောက်ျားလေသူ့ရဲ့ညီကိုလည်းအလုံးမလုပ်ခိုင်းဘူးပြီးတော့သူမိမကိုလည်းအလုံးမလုပ်ခိုင်းဘူးမင်းကချစ်လို့ယူထားတာမင်းကနှစ်ဖို့ယူထားတာမဟုတ်ဘူးအဲ့မင်းအိမ်မှာအေးစင်နေငါညလိုအပ်ချက်ကြည့်ပေးယုံကြည်တာလေဒါပေမဲ့အနေနဲ့ဘာဖြစ်မလဲမှန်းကြည့်ပေါ့အနေနဲ့ကြားတော့လေကြားတာပေါ့လေအဲ့ဒါနဲ့လေအဲ့ဒါကြောင့်ကာမသွားခေါ်တယ်မဟုတ်တာနဲ့သွားပြောနေတာမှားတာများလာတဲ့ခါမှာစွန့်ဖို့ခက်သွားတယ်ဒါပေမဲ့အကိုချစ်တဲ့ညီကအကိုကြောက်သေးတာပဲမိမပြောတယ်မိမဆိုခုနမကြီးပြောမှာပေါ့နော်သင်ကချစ်လားချစ်တာပေါ့ချစ်လို့ပဲဒီလိုဖြစ်တာလေအဲ့ဆိုနင့်ကိုတတ်အကိုတော့မတတ်ရဘူးဒါဆိုနင်ကလည်းမနေချင်ဘူးလားကာမသောနဲ့ချင်းချောက်တာလောကမှာအများကြီးပဲကာမသောနဲ့ချင်းချောက်တယ်လိုချင်တဲ့အရာကိုမင်းကြိုက်တယ်ပြောတယ်မလားမင်းလိုချင်လုပ်လေအဲ့လိုတောင်းတာကျွန်းတော့ဘာလို့မလဲနင့်ကိုတတ်တယ်မတတ်ရဘူးမတတ်ရင်ငါတို့နှစ်ယောက်ကြောင့်သိကြည့်နင့်ဘာဖြစ်မယ်6တာအဝိဇ္ဇာသောနဲ့6တာမထူပါဘူးဆိုရဒီသွားချုပ်တဲ့ချိန်နောက်ကရဲတဲ့နဲ့ခုတ်တာတေရောဝေးသွားမလားနဲ့မရဘူးကာမတဝါသူမိမကိုချစ်တယ်ဆိုတဲ့တဏှာနဲ့နွားလာဖြစ်တာလေနွားလည်းတတ်ခံတာပဲဘာဖြစ်လို့သွားတဲ့နေရာလိုက်နေတာလေခွေးဖြစ်တယ်တတ်ခံတာပဲသွားတဲ့နေရာလိုက်တော့နောက်တော့ဘွေဖြစ်တယ်သွားဖြစ်ပါလားတော်တဲ့မှာမရဘူးတဏှာဆိုတာဝေးမသွားခိုင်းဘူးအနာကိုပဲလာခိုင်းတာသူချစ်တာကိုချစ်ကြခွေးဘွားနဲ့ချစ်မလားနွားဘွားနဲ့ချစ်မလားသို့မဟုတ်ဝေးဘွားနဲ့ချစ်မလားကြိုက်တဲ့ဘွားနဲ့ချစ်ဘွားသာပြောင်းသွားတယ်တဏှာမပြောင်းဘူးဒါကာမတော့ပဲလူရဲ့ဘူးမသိပါမသိနဲ့အဲ့ဒါနဲ့ဗျာတခြားနေရာသွားမနေဘူးဒီကောင်ကလည်းကျဉ်းကျဉ်းဖန်ဖန်သူတို့အိတ်တဲ့အိတ်ခမ်းရဲ့အပေါ်မှာတဲ့မျက်နှာကျက်မှနေရတရက်ကြတော့ပျောက်ကြတာမွေးရထူပါဘူးတက်ပြရသေးရဒါကြောင့်လူလေးဖြစ်လာသူတို့သူညီနဲ့သူရဲ့မိမနေတာကြတော့ကလေးတောင်မွေးတာပေါ့လေမင်းချစ်လိုက်တာငါသားလေးပေါ့အမေကဟိုကလည်းဒီတိုင်းပဲငါသားလေးဆိုတော့စကားမတတ်တဲ့အချိန်မှာပြောလို့မရပြီမဲ့အကန့်မခံဘူးတဲ့အဲ့ကလေးကဇာတိတရညာခေါ်တာပေါ့နော်အတိတ်ဘဝမှာနေခဲ့တဲ့အရာတွေကိုပြန်မြင်နေတာလူတွေရဲ့အတွေ့အထဲမှာတော့သူ့အမေပေါ့သူ့ရဲ့အတွေ့အထဲမှာတော့မဟုတ်ဘူးလူတတ်သမားငါ့ကိုတတ်တာအချိန်မှမနေဘူးလူဘဝနဲ့တစ်ခါခွေးဘဝနဲ့တစ်ခါနွားဘဝနဲ့တစ်ခါမွေဘဝနဲ့တစ်ခါအခုမှကံကောင်းထောင်းမှဆိုတာကံပေးလို့သူပိုက်တဲ့ငါရောက်သွားတာအဲ့ဒါငါသားလို့လာခေါ်တယ်မခေါ်နဲ့အကန့်လည်းမခံဘူးဘလို့မှနှုတ်တက်လို့မရအောင်အမေကနာကျင်တာဗောသူချစ်တဲ့သားလေးငါသားဘာဖြစ်လို့ငါအကိုင်းတာကိုမခံတာလဲပုပ္ပန္ဒခေါ်တဲ့အတိတ်ကိုတားတဲ့အဝိဇ္ဇာကသူ့ရဲ့မိမမှာရှိတော့သူကဘလို့တွေးလဲဆိုရင်ဒါငါသားလို့တွေးတယ်ဒါပေမဲ့အတိတ်ကိုတားတဲ့ကံမရှိတဲ့ခုနကလေးမှကြတော့အမေတို့မတွေ့ဘူးဒါငါလူတတ်တာလူတတ်သမားကြီးနောက်ဆုံးအဖွားနဲ့ကြည်တာဒီကလေးကစကားလေးပြောတတ်တဲ့ခါမှာအဖွားမေးတယ်ငါမြေးဘာဖြစ်လို့နေအမေတိုက်တဲ့နှုတ်ကိုမစိုးရလဲဆိုအဖွားအမေမဟုတ်ဘူးနော်အမေမဟုတ်ဘူးအဲ့ဒါလူတတ်သမားဘလို့ဘာပြောနေရတော့ပြောပြမယ်အဖွားကြီးဘယ်ဘွားတော့ဘလို့တိုက်တယ်ဘလို့စဉ်းစားတာကြည့်ဦးဇင်းတို့အတိတ်မေးတဲ့ဝေဒနာရှိနေလို့တွေးတဲ့လူလေးပြောင်းပြနေတာတွေးတဲ့လူချစ်နေတာအဲ့ဒီလူတွေကကိုယ်တတ်ခဲ့တယ်ဆိုဘယ်လိုလုပ်မလဲအဲကြောင့်အတိတ်ကိုမေ့အောင်လုပ်ထားတာလေအဝိဇ္ဇာတဝပဲပုပ္ပန္ဒခေါ်တယ်အတိတ်ကိုမေ့တော့ဦးဇင်းတို့ကခက်တီတီပဲကိုယ်ရံပြမဲ့လူလည်းပဲချစ်မိတာပဲကိုယ်ဒုက္ခပြမဲ့ရလဲဆွဲမိတာပဲဒါကြတော့ပုပ္ပန္ဒခေါ်တယ်နောက်ထပ်အပရန္တသေပြီးရမယ်ဘဝကိုလည်းပဲသူကဖုံးထားတယ်တော်နဲ့ဖုံးလို့မရဘူးတရားကျင့်တဲ့ပုဂ္ဂိုလ်တွေအနာဂတဉာဏ်ရရင်သူသေပြီးဘာဖြစ်လို့သူသိတယ်လူတိုင်းဖုံးလို့မရဘူးဒါပေမဲ့ဦးဇင်းတို့လိုငတုံးနေပေါ့
ဘာမှမြင်ဘူးအတိတ်လည်းမမြင်ဘူးသေပြီးဘာဖြစ်မလဲမသိဘူးအဲ့ဆိုသေပြီးဘာဖြစ်မှမသိတော့ပိဿုပံဘဝမှာမကောင်းတာတွေလုပ်တယ်မကောင်းတဲ့ကြိုးပြီးတယ်ဆိုဖြစ်နိုင်ပါမလားဘာဖြစ်လို့လဲဘို့ဆိုငါတို့မှမမြင်ရတာအဲ့လိုမမြင်အောင်လုပ်ပြီးတော့ဒီဘဝမှာပျော့အောင်ထားတာလည်းပဲအဝိဇ္ဇာတဝါပဲပြီးတော့နောက်တစ်ခုရှိတယ်ပုပ္ပန္ဒပရန္တအတိတ်ရောအနာဂတ်ကိုပါဖုံးထားလိုက်တာအတိတ်ကိုမြင်တာကတရားအနာဂတ်မြင်တာကတရားအတိတ်ကိုမြင်တဲ့ပုဂ္ဂိုလ်ကြတော့အနာဂတ်ဖုံးတယ်အနာဂတ်မြင်တဲ့ပုဂ္ဂိုလ်ကြတော့အတိတ်ကိုဖုံးတယ်နှစ်ခုလုံးမမြင်တဲ့ပုဂ္ဂိုလ်ကြတော့ဒီတိုင်းထားလိုက်တာဒါဆိုဘယ်ဘဝလာမှန်းလည်းမသိဘူးပြောနေတာဘယ်ဘဝသွားမှန်းလည်းမသိဘူးကျူးလွန်ကြတာအဲ့ကြောင့်လူမိုက်လောကမှာပေါ်နေတာတကယ်လို့သာသေပြီးတော့ရောက်မဲ့ဘဝသိကြည့်ကြောက်နိုင်မဲ့ဖြစ်သူတို့တော့ကြောက်တာသူတို့ပဲရှိမယ်ဒီဟိုခေတ်ခေါ်မှာပေါ့သတိလင်္ကာနိုင်ငံမှာတော့ဆရာတော်တစ်ပါးရှိတယ်သူတရားဟောပြီးဆိုရင်လူတွေကိုကြည်ထားတာတဲ့လူရဲ့စိတ်ဓာတ်ကိုပေါ့နော်တန်တရားဝင်လာတယ်ပေါ့နော်စိတ်ဓာတ်မှာကုသိုလ်လုပ်လို့နဲ့ပြရောက်တယ်ဆိုတာဖြစ်နိုင်ပါမလားလို့တန်တရားဝင်တယ်လို့ရှိတယ်ဆိုရင်ပေါ့နော်စက်တော်လေးကိုရှေ့အပေါ်လှမ်းပြလိုက်တာအော်နတ်ပြည်မှာလေးနတ်တွေအများကြီးပဲမကောင်းတဲ့အကြောင်းကိုလုပ်လို့အပယ်ကြတယ်လို့ပြောရင်မယုံတဲ့ပုဂ္ဂိုလ်ကျတော့အောက်ကိုရက်တောင်လှည့်ပြလိုက်တာတဲ့အော်အကုန်မြင်ရတာတဲ့အဲ့ဒီဆရာတော်ဟောတဲ့တရားပွဲမှာဆိုရင်လေကျွတ်တက်ဝင်တဲ့ပုဂ္ဂိုလ်တွေကြီးပဲဦးဇင်းတို့ဟောကြည့်ဖြုံတောင်မဖြုံဘူးဘလောက်ပဲသီလရဲ့အကျိုးကိုပြောအခုတင်တဲ့ချိန်တော့မလေးစာအုပ်ကိုလေအသေးအသန်းမျက်စိနဲ့မခွာဘူးတင်တဲ့လည်းပြီးကြည့်ထူထားလိုက်တာကြောက်တာအဲ့လိုဒီကြောက်တာပုပ္ပန္နပရန္တအတိတ်ရောအနာဂတ်ပါဖုံးထားတော့လုံးဝမကြောက်ဘူးတဲ့လုံးချင်တာလုံးတတ်တယ်တဲ့ဒါလည်းပဲအဝိဇ္ဇာတဘာပဲပြီးတော့ပဋိစ္စသမုပ္ပါအကြောင်းကြောင့်အကျိုးဖြစ်တဲ့ဆိုတာကိုလူတွေကမယုံဘူးဘုရားသခင်ပဲကဲတယ်လို့ကဲတင်ရှိရပဲပေးတယ်လို့နတ်ကပဲပေးတယ်လို့ထင်နေတတ်တယ်အဲ့ဒါလည်းအဝိဇ္ဇာတဝါအာတော်တရား၄ပါးပေါ့ကာမတဝါဘဝတဝါဒိဋ္ဌတဝါအဝိဇ္ဇာတဝါအဲ့ဒါမှဆိုဆုံးကတော့အဝိဇ္ဇာတဝါဒုတိယဆိုတာကတော့ဒိဋ္ဌတဝါသူအပယ်ပို့လို့နည်းနည်းလေးကောင်းတယ်လို့ပြောလို့ရတာကဘဝတဝါအောက်တန်းကြတာအပယ်ကြတာမဟုတ်အောက်တန်းနဲ့ကြတာကာမတဝါဘယ်လိုအာတဝါပဲဖြစ်ဖြစ်တဲ့တန္တရာလဲစီတာမဟုတ်လို့မကောင်းဘူးတဲ့ဟောအခုကြည့်အာတော်ကုန်ခြင်းဆိုတဲ့နောက်ဆုံးအကျိုးတန်အောင်များစွာသောအကျိုးအနိသင်ကိုရစေတယ်တဲ့သီလသာဆောက်တည်လိုက်တဲ့အဲ့ဒီပုဂ္ဂိုလ်ကလေသီလဆောက်တည်တဲ့အတွက်မကောင်းတဲ့အကျိုးမရတဲ့အပြင်ကောင်းတဲ့စကားကြားပြီးတဲ့အခါမှာတရားကျင့်ရင်ခုနပြောခဲ့တဲ့ကာမတဝါဘဝတဝါဒိဋ္ဌတဝါအဝိဇ္ဇာတဝါကာမတဝါရှိပေမဲ့လို့အပယ်မကြလူဖြစ်တယ်နတ်ဖြစ်တယ်လို့ပြောတဲ့အခါမှာကြိုက်တဲ့စိတ်တွေဘဝတဝါမြမဖြစ်တယ်လို့ပြောတဲ့အခါမှာကြိုက်တဲ့စိတ်တွေဒိဋ္ဌတဝါအပယ်ကြားစေတတ်တဲ့ဆိုတဲ့အတိတွေပြီးတော့အဝိဇ္ဇာတဝါတန္တရာလဲစေတတ်တဲ့ဆိုတဲ့အတိတွေကိုရပြီးတဲ့နောက်မှာလုံးဝဘဝကိုတတ်မှတ်တဲ့စိတ်ကင်းပြီးတော့ကိလေသာကင်းပြီးရဟန္တာဖြစ်တဲ့အကျိုးပေးနိုင်တယ်ဒီလောက်အကျိုးများတဲ့အရာကိုတောင်မှမကျင့်ချင်ဘူးလားသီလမှာလေ7ပါးသီလမှာ109ပါးသီလမှာ229ပါးမဟုတ်ဘူးနော်ကိုယူတဲ့တာဝန်ကိုနိုင်အောင်ထမ်းတာလည်းပဲတာဝန်ကြည်ပေါ်ခြင်းတစ်ခုပဲအခုကြည့်၅ပါးသီလလူဖြစ်ပြီးတော့၅ပါးသီလကိုနိုင်အောင်ထင့်လည်းပဲနိဗ္ဗာန်ရတာပဲဗျို့10ပါးသီလမှာမဟုတ်ဘူး10ပါးသီလမှာမဟုတ်ဘူးဘယ်သီလဖြစ်ဖြစ်လုံအောင်ထင့်ဖို့တော့လိုတာပေါ့နော်အဲ့ဒါကြောင့်အများချစ်ခင်ကြည်ညိုခံရမယ်မျက်နှာခံရမယ်အလေးထားခံရမယ်ချီးမွမ်းခံရမယ်ဒီကျိုးတွေအပြင်အာတော်ကင်းကွာရဟန္တာတွေဖြည့်စေနိုင်ပါတဲ့ဗျာဒါတော့ကြော်ညာဝင်တာတော့မှလေဒီရုံမဆိုင်ပဲနဲ့နေတယ်ဆိုရင်တော့တတ်တာပဲเนาะဒီတရားနဲ့ပတ်သက်ပြီးတော့သီလရှိသူတရားရလာမယ်အကျိုးဘယ်နှမျိုးလဲလို့မေးတတ်ပါတယ်ချစ်ခင်ကြည်ညိုခံရတယ်မျက်နှာခံရတယ်လေးထားခံရတယ်ချီးမွမ်းခံရတယ်နောက်ဆုံးအာတော်ကင်းကွာရဟန္တာတွေဖြစ်နိုင်တယ်ဆိုတဲ့အကျိုးတွေကိုရစေတတ်တာသီလပါပဲဒါမေကွန်မေးထားဖို့ပါတယ်2004ခုနှစ်ကဒီနှစ်မေးသင့်တယ်သီလရှိတဲ့ပုဂ္ဂိုလ်တွေရမယ့်အကျိုးကိုမြင်ရင်သီလမရှိတဲ့ပုဂ္ဂိုလ်ကြီးရမယ့်အကျိုးလည်းသိရတာပေါ့လူများမုန်းတယ်ဘယ်သူမှမမြန်လို့ဘူးအလေးထားလည်းမခံရဘူးကဲ့ရဲ့ခံရတယ်သေပြီးအပယ်ကြမယ်တန္တရာလဲမယ်
ဒါသီလမရှိတဲ့သူရဲ့အကျိုးပဲပြောင်းမြန်ကြည့်ပေါ့ပြီးတော့သီလအကျိုးနဲ့ဆက်ပြီးတော့မှတ်သားဖို့ရဂါထာအဓိပ္ပာယ်များဂါထာဆိုတာကြပြပါပဲလူတွေပဲကြပြကိုသိဆိုတာမဟုတ်ဘူးနော်ဘုရားလက်ထက်ကပညာရှင်တွေရဟန္တာကြီးတွေလည်းပဲကြပြကိုသိဆိုတတ်ပါတယ်ဒါပေမဲ့သူတို့ခေတ်ကဗမာစကားပြောတာမဟုတ်ဘူးလေအင်္ဂလိပ်စကားပြောတာမဟုတ်ဘူးလေသူတို့ကပါဠိစကားပြောတာဖြစ်တဲ့အတွက်ပါဠိကြပြပေါ့နော်ထောက်ပြီးမိကိုရာသီလအကျိုးပြောရင်မကောင်းနဲ့သာသနေကုလဗုဒ္ဓနာပရိဋ္ဌာနတ္ထိယံဝိနာအနိဒန္တပရိစေနတတတိလတကောဝတိမြတ်စွာဘုရားသံဃာတော်မှာအမျိုးကောင်းသားအမျိုးကောင်းသမီးတို့ရဲ့ထောက်တီးမိခိုရာဟာသီလကိုဖယ်ပြီးတော့ရှာလို့မတွေးနိုင်ပါဘူးတကယ်ကိုအာကိုရာအာထားရာသီလပဲတဲ့အာကိုမမှားစေနဲ့တဲ့လူတွေကလေတရားကိုဖန်တီးပေးနိုင်မှသူတို့ထင်တယ်မဟုတ်ဘူးတဲ့ပုဂ္ဂိုလ်ဘယ်တော့မှမကိုးကွယ်နဲ့ပုဂ္ဂိုလ်မှာအမှားလေးတွေရှိတတ်တယ်ပြီးတော့ပုဂ္ဂိုလ်မြင်တဲ့ခါမှာလည်းပဲအမှားလေးတွေနဲ့မြင်တတ်တယ်ပုဂ္ဂိုလ်ဘယ်တော့မှမကိုးကွယ်နဲ့ဓမ္မကိုကိုးကွယ်ရတယ်ဓမ္မဆိုတာသီလပဲအခုသီလလေအယံကာယောထောက်တရားကိုသွားမရှာနဲ့တဲ့သီလကိုဖယ်ပြီးထောက်ရတရားဆိုလောကမှာဘာမှမရှိဘူးဆိုရင်တကယ်ထောက်ရတရားအာကိုရသီလပဲလို့ပြောတာပဲသီလတည်တာထောက်တရားမိခိုရအစေအယံကာယောသွားမမီနဲ့နော်ဦးဇင်းတို့ခဏတန်မိခိုတဲ့ကာလမှာနေရတဲ့ဘဝကိုလေတန္တရာတခြားမြရတော့ထင်တတ်တယ်ဦးဇင်းတို့မှာဆိုရင်လူသားအနေနဲ့ဆိုရင်မိဘတည်မိခိုရာတပည့်တွေနဲ့ဆိုရင်ဆရာတည်မိခိုရာဒါခိတ္တမိခိုရာခီးသွားတဲ့အခါမှာနေပူလို့အရိပ်ကိုခဏဝင်နာတာပဲရှိတာနောက်တစ်ဆက်သွားအောင်ပါအဲ့အရိပ်ဝင်နာတာကိုပဲမလီငါတို့တတန္တရာလုံးဒီအရိပ်ကိုမိကောမလို့ထင်မှားမှာပေါ့အဲ့ဒါကြောင့်ခဏတန်မိခိုရာကိုဆွဲလိုက်တဲ့စိတ်ကိုမထားဘဲနဲ့ရှေ့ကိုဆက်သွားပါတကယ်မိခိုရာစိတ်ကတော့သီလပါပဲတဲ့အဲ့ဒီသီလရဲ့အကျိုးအာနိသင်ပိုင်းခြားကိုဘယ်သူကကိုယ်အောင်ပြောနိုင်မှာလဲတဲ့သီလရဲ့အကျိုးအာနိသင်နဲ့ပတ်သက်ပြီးဘယ်သူမှကိုယ်အောင်မပြောနိုင်ဘူးတဲ့သီလရဲ့အကျိုးကဟုတ်တာပေါ့လူပြအောင်ဘယ်သူလုပ်ပြလို့ရတယ်ကံကဘယ်လိုပြလို့ရတယ်နှက်ပြအောင်ရောနှက်ဆိုပုံတော်ပြည့်စုံသေးတယ်ဗျနတ်တွေပြည့်စုံမှုတော့ပြောမယ်ဆိုရင်တော့ရှာပြက်ပြီးသေးသွားလိမ့်မယ်နတ်တွေရဲ့စီစဉ်ဥစ္စာပြည့်စုံမှုတော့ဘလို့မပြောလို့မကောင်းဘူးနတ်တွေရဲ့စီစဉ်နဲ့လူရဲ့စီစဉ်ကိုရှင်ပြထားတာရှိတယ်ဆောင်းတွင်းကာလမှာနှင်းကြပြီးဆိုရင်ဦးဇင်းတို့မြက်ပင်လေးမှာလေနှင်းလေးတွေကတ်နေတတ်တယ်မြက်ပင်ရဲ့ထိပ်ပြမှာကတ်နေတဲ့နှင်းပေါက်လေးနဲ့သမုဒ္ဒရာမှာရှိတဲ့ရေကိုရှင်ကြည့်လိုက်ပါရှင်လို့မရဘူးဒီတိုင်းပါပဲလူရဲ့ဘဝမှာပိုင်ဆိုင်တဲ့ပစ္စည်းရဲ့နာရဲ့ဘဝမှာပိုင်ဆိုင်တဲ့ပစ္စည်းရဲ့ရှင်လို့မရဘူးလူဘဝမှာပိုင်ဆိုင်တဲ့ပစ္စည်းဒီမြက်ပင်မှာကတ်နေတဲ့ရေပေါက်နှင်းပေါက်တိတိလေးလောက်ပဲရှိတာနံပြင်မှာရှိတဲ့စီးစဥစ္စာကြတော့လေသမုဒ္ဒရာထဲမှာရေတော့ကိုရှိနေတဲ့ရေတော့ကိုများတယ်ဒါကြောင့်မို့သူတို့ကမွေးတဲ့ချိန်နဲ့တည်တဲ့ချိန်ကြီးရှာစရာမလိုဘူးထိုင်သုံးနေုံနဲ့ရတယ်မကောဘူးလူဘဝမှာရှိတဲ့ပစ္စည်းဆိုတာအမြဲတမ်းရှာနေရတယ်ရှာလို့မရဘူးသိမ်းရတယ်သိမ်းတာမှာစီကံရှိလောက်ရတာမျိုးဟုတ်ပြီနော်အဲကြောင့်သီလရဲ့အကျိုးအာနိသင်နဲ့ပတ်သက်ပြီးပြောလို့မကုန်နိုင်ပါဘူးတဲ့ဒါလည်းပဲမေးထားဖူးပါတယ်1984ကမေးဖူးတာပေါ့နော်ပြီးတော့သီလရေစဉ်နာကင်္ဂယမုနာစာပိတရဘဝတရတတိနေနကဝါစီရဝတိမဟေဝပိအာနတိဒါမြစ်တွေနဲ့ပတ်သက်ပြီးမြစ်မှာရှိနေတဲ့ရေနဲ့ပတ်သက်ပြီးဥပမာပေးတာပေါ့နော်သက္ကုဏတိဝိသောဒေတုံတမ္မလံဣဒပါဏိနံဝိသောဒေယတိတတ္တနံယံဝေသီလဇလံမလံဒီလောကမှာတရားတော်ရဲ့ကိလေသာညစ်ကြေးကိုဂင်္ဂယမုန်နာတရဘုအစရဝတိမေဆိုတဲ့မြစ်တွေမှာရှိနေတဲ့ရေတွေနဲ့ပေါ့နော်စင်ကြယ်တတ်ရှင်းအောင်မစေကြောနိုင်ပါဘူးတဲ့သီလဆိုတဲ့ရေနဲ့ပဲစေကြောလို့ရတယ်တဲ့ဒါလည်းဟုတ်တာပဲရေနဲ့စေလို့သာကိလေသာညစ်ကြေးကင်ကြီးဆိုရင်ဦးဇင်းတို့ရဲ့ဖက်မှာရှိတဲ့ဆလုံလူမျိုးဆိုရှိတယ်ကိလေသာကင်းစင်ရောပေါ့မြတ်စွာဘုရားလက်ထက်ကပုံနာတရားဘယ်သူပြောလိုက်လဲမသိပါဘူးကိုမှားခဲ့တဲ့အမှားတွေကိုပယ်ဖြတ်ဖို့အတွက်ကိလေသာကင်းစင်ဖို့အတွက်ရင်ငိုရတယ်
ရေစင်းကအိန္ဒိယနိုင်ငံမှာရှိတဲ့အဲ့အချင်းချင်းတဲ့ပုဂ္ဂိုလ်ရဲ့ထူတော့ထူဆန်းသားဗျာနွေရတိမှာရေကူးရင်အေးမှာပေါ့တက်တာတာပေါ့နော်အခုမဟုတ်ဘူးဆောင်းရတိမှာရေကူးတာလမ်းเสียအိန္ဒိယနိုင်ငံရာသူတော့ကြောက်စက်တိတ်ကောင်းတာပဲဦးဇင်းတို့လည်းပဲနေခဲ့တော့လေအိုးဘလို့မှမနေနိုင်တော့ချမ်းတာအဲ့လိုရာသီဥတုရှိတဲ့အချိန်မှာရေစင်းစိမ့်တာအဲ့ဒါနဲ့ကံကောင်းထောင်းမစွာနဲ့ပေါ့နော်သူရဲ့ဆရာဖြစ်လာမဲ့ကောင်းမလေးရဲ့ရီလာခတ်တာချမ်းချမ်းစီးစီးနဲ့ဟာချမ်းချမ်းတုံတုံနဲ့ရေလေးကိုင်းလာခတ်တာသူကချမ်းတုံနေတာရေထဲမှာလူအရှိနေအဲ့နဲ့အဖိုးဘာလောက်တာလဲတဲ့ဒီတော့ချမ်းတဲ့ကာလမှာရေစင်းစိမ့်တာငါမြည်ရဲ့ငါတို့တိတက်တဲ့ရွယ်ကစားပြီးတော့ကျွလွန်တဲ့အပြစ်တွေကင်းစင်အောင်ပြီးတော့လောဘဒေါသမောဟကင်းအောင်ရေစင်းစိမ့်တာဒါကြရင်အသက်ကြီးပဲမလို့အတိမရှိတဲ့ပုဂ္ဂိုလ်တွေကကိလေသာမသိဘူးဗျကိလေသာပြန်ပြောတယ်ဟောအဖိုးရေထဲမှာစိမ့်လို့တာလောဘဒေါသမောဟကင်းရေးဆိုရင်ငါးတွေလက်တွေကိလေသာကင်းကုန်လို့ပေါ့အေးဟုတ်သားပဲငါကခဏပဲစိတ်နာတော့မှပျောက်တယ်ဆိုရင်သူတို့ကကြာကြီးစိတ်တော့ပို့ပျောက်မှာပေါ့ဒါကြည့်တော့ပြန်ကိလေသာမပျောက်နိုင်ဘူးကိလေသာဖြောက်ဖို့တဲ့သီလကိုကျင့်တရားကောင်းမှရမှာလေအဲ့ကောင်မလေးဟောလို့အဲ့ဖိုးကြီးကြော့သွားတာခက်တာဒီဘုန်းကြီးဟောတယ်ဘယ်သူမှမကြော့သေးဘူးဦးဇင်းတို့စွမ်းတာပေါ့နော်သီလရဲ့စွမ်းကညစ်ပေးနေတဲ့အရာအလုံးကိုတန်ရှင်းအောင်လုပ်ပေးနေစွမ်းရှိတယ်ဒါကြောင့်မို့မှားကြတဲ့မှားပြီးတော့ရှိနေတဲ့ကိလေသာကိုပြောင်းအောင်တန်ရှင်းခြင်းတဲ့ဆိုရင်ရေချိုးပြီးမရှင်းပါနဲ့ဘယ်ရေမှမရနိုင်ဘူးကင်္ဂါမြေရေယမုနာမြေတရဘူမြေအစရဝတီမြေမဟိမြေနဲ့ဘလို့မှတန်ရှင်းအောင်လုပ်လို့မရပါဘူးဒါပေမဲ့အိန္ဒိယမှာအယူဆတော့ရှိတယ်ဂင်္ဂါမြင့်ရည်နဲ့သာစေလိုက်ဟောကလင်းအကောင်လုံးတန်ရှင်းသွားတယ်တဲ့သူတို့ရဲ့ယူဆပေါ့နော်ဦးဇင်းတို့ဒီအာတုဘကိုသွားဘူးတယ်တခြားအာတုဘတော့မရဘူးဗုဒ္ဓဝါဒကိုကိုးကွယ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေအာတုဘပေါ့နော်အိန္ဒိယနိုင်ငံမှာသိပြီဆိုရင်ပေါ့သူကမြေကိုရောက်အောင်သွားတယ်အဲ့အလောင်းကိုပေါ့နော်ရောက်အောင်ပို့ပေးတယ်တတ်နိုင်တယ်ဆိုရင်ပြာချအဲ့ပြာကိုမျောရတယ်မတတ်နိုင်ရင်တော့အကောင်လိုက်မျောတာမလေးလန့်စရာပဲအဲ့ဒါပေါ်လောနဲ့သွားနေလိမ့်မယ်အဲ့လိုပြာချဖို့အတွက်အဲ့အလောင်းမျောဖို့အတွက်ပေါ့နော်ဘာယူရလဲဆိုရင် permission ယူရတယ်ဦးဇင်းတို့အစိုးရနဲ့မဆိုင်ဘူးနော်ဒါဘာသာရေးနဲ့ဆိုင်တာငင်းကမြေကမ်းကိုဖြတ်ဖို့အတွက်ဒီအလောင်းကိုရေချဖို့အတွက်ပေါ့နော်ရေချဖို့အတွက်ပုံနာနေတော့ဒီလူဟာသေဆုံးပါကြောင်းသေဆုံးကြောင်းဆိုဦးဇင်းတို့ကဆရာဝန်စရာတွေယူရပြီးပြီးတော့ရဲကလည်းပဲသေမှုတင်ကင်းရှင်းကြောင်းပေးထားပြီးဒါနဲ့မရအောင်အဲ့ဒါနဲ့ဦးဇင်းတို့ပုံနာစီမှာခွင့်ရသေးတယ်ဘုန်းကြီးတွေကပုံနာစီမှာယူတာသူ့နေရာသူ့ဒေတာဟိုဗျအဲ့ဒါနဲ့အဲ့အလောင်းကိုယူကင်းကမြေကမ်းမှာထားလက်ဆက်ဆက်ဟုတ်ကိုလက်ဆက်ဆက်သေပြီးတနိုင်လောက်ပဲရှိသေးတယ်လေသေပြီးတနိုင်လောက်ဘာမှဖြစ်သေးဘူးအကောင်ကြီးလက်ဆက်ဆက်ယူဟာသေခြင်းတရားဆိုတာဒါကိုပြောတာပဲလို့ဒါပေမဲ့တာဝိကပဲရခဲ့တာပါဘာတရားမှတော့မရပါဘူးအဲ့မှာအဲ့ဆိုလို့ချိုးနေကြအများကြီးပဲဘာဖြစ်လို့လဲဆိုတော့သူတို့ကသေတဲ့ပုံကိုယ်တွေကိုမီးရှို့ပြီးတော့ပြာရေထဲမျောတာပဲဖြစ်ဖြစ်သေတဲ့ပုံကိုယ်တွေကိုရေထဲထည့်လိုက်တာပဲဖြစ်ဖြစ်တဲ့သူတို့မှာပါလာတဲ့ကိလေသာကင်းရှင်းပြီးတော့ဗြဟ္မပြေကိုရောက်တယ်ဒါသူရဲ့ယူဆပဲလေအမစင်သားကြီးအဲ့အလောင်းမျောလိုက်တာပဲဖြစ်ဖြစ်ပြမျောတာပဲဘလို့လုပ်ပြီးတော့ဗြဟ္မပြေရောက်မှာလေဗျမြစ်တဆုံးနေတော့မှာပဲလေဒါမဲ့ယုံကြည်မှုပဲအဝိဇ္ဇာတော်ဒိဋ္ဌတော်တိကြောက်ဆက်ကောင်းတယ်ဗျသူတို့ရဲ့တွေးထဲမှာဂင်္ဂမြေနဲ့ဆေးလိုက်မဲ့ဆိုရင်တတ်ရှင်းသွားပြီလို့တွေးတာအိန္ဒိယနိုင်ငံရောက်တဲ့ဆိုရင်တစ်ခါတော့သွားပြီးကြည့်လိုက်ပါဦးရေးကညစ်ပေးနေတဲ့ကြားထဲမှာလေစင်ကူးကြတာပြောလိုက်တာမလေးကိုကတော့ကြည့်ပြီးတော့ကြောက်လိုက်တာဒါမဲ့ယုံကြည်မှုပါပဲဘလောက်ပဲယုံကြည်ကိုလှုပ်ထားတဲ့အပြစ်ကင်းစင်တယ်ဆိုတော့ထုံးစံတော့မရှိဘူးတဲ့ဒါပေမဲ့သီလဆိုတဲ့ရည်စင်နဲ့တတ်ရှင်းအောင်ဆင်ခြင်အောင်လုပ်ပြီးလို့တော့ရတယ်တဲ့ဒါကြောင့်မို့ဦးဇင်းတို့ဘဝမှာပေါ့နော်အမှားတွေကျွလွန်ခဲ့ဖို့သလားမကြောက်ပါနဲ့သီလနဲ့စေပါညစ်ပေနေတာကိုလေကြည့်ပြီးတော့ကြောက်နေပြီဆိုရင်အဲ့ညစ်ပေတာမပြောက်ဘူးစေးပါကိုကျင့်တရားကောင်းမှုနဲ့စေးကြုံနိုင်အောင်ကြိုးစားပါသူများထင်ကြလောက်ယုံနဲ့ကိုကျင့်တရားကောင်းမလားဘူး
Sazia Bilo, Tenjigon Tenjileme. Yatu to Bilo, Tenjigon Tenjileme. Dam a big kindle to your pit, do go, Tama, Mabinabo. And go in their going Lulu, or do one, go in their going to a pit, Tama Bilan Bari. I don't Tila never be using a table, no, Mebu Bade, she says ship Kuniga Mebure. Tila using not a lame, Tila and Yenda. Pali so many roba, no? Pali so many roba, Tibet Timam Dida. Tiloga Madrodo Yaraga Apu, Sade Yadrigo, Woli, Senegushi, Paledre, Miaja, Lion Dune, Many Ace and Sinambu. How they Hello? Tokane Pune Bogori, Tupuria. But love Biobia. Yabu, she met a Biona, my boy, she met a pony lee, 1,000 Mamashida, oh, Tiro Jaroli, the Militia Beshida, Hedua. Beduma, a mere Benyashin in Loro. Did I need the other Shida, Miao, Palau ho ho, Maebubia. Tanamo, Moo, Lene, Tai Tai, Sanagushune, Lulu, Paledone, Soswe, Miajonet Lolo, Maebu. Damet, the Lada, she was it. Tilaga, Apu Alon, Ninzi, Apu Ninzi. And now Tilaga, Tashion, Lobede, Jizin La Hoda. Tila, Apu Nion, Lobede, Apu Ninzi La Hoda. Puni de la Tijare, Kojiniam Shido. Naramane, John Biora, the Matiashida. Raga Sade Apu Alongo, Yin, Sain and Shide. Ajamo, a semi-biula, a semi-bi, Tilago, Lonchon, Tamida, Tia Tana, Simpi Valley. Shimbia, see what semi-bi, Dilolo, Piva Mala, show mam young men, blow up Pima, young Pima, Santilali. I'm doing a do you will tell about Tana, Pietana, Dema, Mea Elora, Meahu, Mare Marigo, Chief Shabu, Danamo. Tilaha, Yen is in Zinade, Sidemu, Taleb and Midhabure, goes at Tonga. Piro Tila Muyene. Tina so that Muyanaha, lay out Linia, and Yemia Muy Chan Timpian Bari, Tila Yanana to the Ana, the Mamma Machine and Babu, Lure Tone and Nea, Luna Willily and Nan Piauli. Luna Nini name and Nasa Yara. Dalama, the Pibian and then the Pia Dwabari. I'm a coaching Tian for the Tila Yanangaro. Linya Bebio, Lay Sam Bebio, Chitan Yamandi, and Naga Muini. Araja, Clashida Bogo using, Luria originally. Ah, Besero Paredo, Paredo, and Yaga de Lavido, Pumabe, Obigale, Abodebi, Pumabe, and Atila is in Nebe, no? And she says she got with Hapubare. Peter Dila Zoundan, Dila the Haba. Nabi and Nando Day, Dilane to the Chado Zoundan, Ligasura, Mishibu. Dilobe and even she Mudo Jido, when young and Dilane to the Takaba, Mishibu, or Lulele. Nabigo, Yachina Bogore, neighbor Yachina Bogore, Dilashi Tiame. Nabi devils and Liga. Neighbor was in Takar, Takar Pama, oh. Can Dila to me other high you? No? Peter Dila Tessa. Pale, Bramian Duine, Tessa Sentade, Bisham Meha, Dila Tessa Sentade. Yandolo, Tende, Labamo, Mashibu. Dila Tessa Semian Tar de Bogoada, Tende, Hodabo. Dilaga. Loma being lazy and Luguna. Tabime Woga, Bala Lombia, Leare, Lego, Leare. And lazy and Luda did out, Lom Logane. Lea me a yago, long lonely, I'm holding. Be about my login, Jaws or Chinshan. Dilaha, Dilane, Pies of the Turigo. Go, society at the Nora beside Bay Bongo, a dream, Chessy, looking seated, big and leave you Ata Nuwada Bay, Coco, Pitina. Tilashi Messon, Coco, Padoma, Pimatimbu, Peter Nabatne, Pra Nuwada Bay. Ye Messon, your bimebo, no? To Yidara, Ada Nuwada Bay, your Hada, Bay leave you Ata Nuwada Bay. Coco, a Pietina. Pamaluna do Yibono, Pali Yidao, Saloma Malame, have a Pamalo, Palabiana, Mago Yide. Ata nu Wadabe, Coco Pietina. Peter Bara nu Wadabe.
သူများကကိုယ့်ကိုအပြစ်ပြောတာပြီးရင်ဒန္ဒဘေအာနာရှိတဲ့ပုဂ္ဂိုလ်တွေကအပြစ်ကျူးလွန်လို့ဖြစ်ဖြစ်အမြင်ကပ်လို့ဖြစ်ဖြစ်ကိုယ့်ကိုဖမ်းဆီးနှိပ်စက်ပြီးတော့ထောင်ချတာဒါဒန္ဒဘေပြီးရင်ဒုက္ခတိဘေအပယ်ကြတာဟုတ်ပြီနော်၄မျိုးအတ္တနောဝရဘေကင်းတယ်တဲ့ကိုယ်လည်းအပြစ်မတင်ဘူးတဲ့ပရနောဝရဘေလည်းကင်းတယ်ဘယ်သူမှကိုယ်အပြစ်မပြောဘူးတဲ့ဒန္ဒဘေတဲ့ဘယ်မင်းဘယ်ဘင်းမှဖန်ဆီးနှိပ်စက်ပြီးတော့အပြစ်ပေးလို့မရဘူးတဲ့တကူတော့ရှိတယ်နော်ဘယ်မင်းဘယ်ဘင်းမှဆိုတာကိုဥစဉ်ချွတ်ချက်နေနေရှိတယ်မိစ္ဆာအယူကိုယူတဲ့ပုံကိုယ်တွေကတော့ဖန်ဆီးနှိပ်စက်မှာပဲဥစဉ်တော့ဘာနဲ့တွက်ကြည့်မလဲဆိုရင်ဒုက္ခတိဘေအပယ်မကြနိုင်ဘူးဖះလောင်းလည်းပဲကြုံခဲ့ဘူးတယ်လေဥစဉ်လူတရားဆင်းမှာသင်နေတဲ့အချိန်မှာပါတယ်ခန္တီဝါရီရဲ့သိဆိုကလာဘူးမင်းလေဒုက္ခပေးလိုက်တာဒုက္ခပေးလိုက်တာအဲ့ဒါကြောင့်ဒန္ဒပေးရမကင်းနိုင်ဘူးမိစ္ဆာအယူကိုယူတဲ့ပုံကိုယ်တွေရှိတဲ့နေရာမှာဘလောက်ပဲသီလတွေပြည့်စုံနေအပြည့်ကတော့ကင်းဖို့ခဲရင်တယ်ဒါပေမဲ့ဒုက္ခတိဘေအပယ်လွတ်ဖို့တော့သိရတယ်အဓိကအပယ်လွတ်ဖို့လေအဲ့ကြောင့်သူများလည်းပြည့်တင်လို့မရဘူးကိုယ့်ကိုလည်းပြည့်မမြင်နိုင်ဘူးပြီးတော့ဘယ်ဥပဒေနဲ့မှလည်းအေးအေးယူလို့မရဘူးပြီးတော့သိပြီးတဲ့နောက်မှာအပယ်လည်းလွတ်တယ်တဲ့နော်ပြီးတော့ဂုံတို့ရဲ့မူလဗုဒ္ဓကိလေသာခွန်အားဖြစ်စီပေါ့နော်သီလဟာလောကီလောကုတ္တရာဂုံကျေးဇူးမှန်သမျှတို့ရဲ့မူလဗုဒ္ဓအရင်မြစ်ပဲတဲ့အဲကြောင့်သီလသာရှိနေပါစေဗျာတန်ត្រာလဲတဲ့ခါမှလည်းသိခါမကြဘူးနိဗ္ဗာန်ဝင်တဲ့ခါမှလည်းသူများတဲ့ပို့မြင်တယ်ကိလေသာပြည့်ဒေါသတို့ရဲ့လွန်ကျူးခြင်းခွန်အားကိုလည်းဖြစ်စီတတ်တယ်ဟုတ်တယ်ကျူးလွန်ခြင်းပါတယ်ဆိုတဲ့စိတ်ကိုလေထိန်းနိုင်တယ်အဲဒါဆိုမကျူးလွန်ဘူးတဲ့ဟုတ်တယ်လေသီလကိုကျင့်တရားရှိတဲ့ပုဂ္ဂိုလ်တရားငါဒီလို့လုံးလုံးမှမရတာဒါမလုပ်သင့်ဘူးဦးဇင်းတို့ဘုန်းကြီးတွေအများကြီးထိန်းရတာလေဘုနာသွားမလုပ်သင့်ဘူးဒီနာသွားမလုပ်သင့်ဘူးအဲသီလနဲ့ထိန်းထားတာမလို့လူကောင်းလို့ထင်ရတာအဲ့လိုမဟုတ်ဘဲနဲ့ကိုယ်ကားတာနေကြည့်တူပဲနော်ပြီးတော့စာမျက်နှာ28ခုနကသီလဂုံကိုပြပြသွားပြီအခုသီလအမျိုးအစားနော်သီလစောင့်တည်တဲ့အတွက်ဘာတွေရမှမို့လို့လဲလို့မေးရင်အဲ့ဒီခန်းလေးကိုကြည့်ပြီးတော့ဖြေပေးလိုက်ပါရမရမင်းသိချင်းမင်းကိုယ်တိုင်စမ်းကြည့်ကွာငါကတော့ဒီလိုသင်ထားတယ်ပြီးတော့ငါကိုယ်တိုင်ဒီလိုကျင့်နေတယ်မင်းတို့ယုံဖို့တွေငါတရားကျင့်တာမဟုတ်ဘူးကိုယုံဖို့တွေတရားကျင့်နေတာလို့ပြောလိုက်ပါနော်သူများယုံဖို့တွေမလုပ်နဲ့တရားဆိုတာသူများနဲ့မဆိုင်ဘူးကိုယ်နဲ့ဆိုင်တာဟုတ်ပြီနော်အဲ့ဒီလိုအကျိုးတွေကိုရစေနိုင်တဲ့သီလတွေကဘလောက်များများရှိလို့လဲလို့မေးရင်နံပါတ်3ခန်းကိုကြည့်မယ်ဟုတ်ပြီနော်နံပါတ်3ခန်းကသီလအမျိုးအစားကိုပြဆိုတဲ့အခန်းနံပါတ်2ကသီလရဲ့အကျိုးနဲ့ပတ်သက်ပြီးဂုဏ်သိက္ခာနဲ့ပတ်သက်ပြီးပြောပြတဲ့အခန်းအဲ့ဒီခန်းလေးကိုမှတ်ပြီးတော့ပေါ့နော်တချို့ကစာရေးသိတော်တယ်ဗျအဲစာရေးတော်တဲ့ပုံကိုယ်တွေပေါ့နော်ကိုသင်ထားတဲ့စာလေးတွေကိုသူများနားလဲအောင်ရေးပေးမယ်သိကောင်းပါအားလုံးကိုတိုက်တွန်းပါတယ်ဥစဉ်တော့ပဲမတက်တက်နဲ့ရေးတော့ရေးတယ်အခုမရေးတာအတော်ကြာသွားပြီမတင်ရတဲ့အတော်ကြာသွားပြီတော်တော်လေးကြာပြီလူတော့အာတတဖြစ်နေရေးတဲ့ကြာရေးကြပါတိုက်တွန်းပါနော်အခုနံပါတ်3ခန်း3မှာသီလမျိုးစားကိုပြမယ်ဒုက္ခသီလ14ပါဒုက္ခဆိုတာနှစ်ခုပြောတာအစုံပေါ့နော်နှစ်ခုတွဲအားလုံးစုပေါင်း14ခုရှိတယ်အဲ့ဒါဒုက္ခလို့ခေါ်တယ်ပရမဒုက္ခပရမတတွဲစာရိတ္တသီလတဲ့ဒီကျင့်ကိုလောရမယ်လို့မြတ်စွာဘုရားပြညတ်တော်မူထားတဲ့သိက္ခာပုဒ်ကိုဖြစ်ကျင့်တာကစာရိတ္တသီလတရားတရားနဲ့ဝိရိယရှိမှပြီးစုံနိုင်တယ်လောရမယ်လို့ပြောတာဟုတ်ပြီနော်ဝါရိတ္တသီလဒါကိုမလုပ်ရလို့မြတ်စွာဘုရားပယ်ထားတဲ့အလုပ်ကိုမလုပ်တာဝါရိတ္တဒါကြတော့တရားတရားရှိမှတဲ့ကြည့်မယ်နော်အနာလိုက်လောက်ထားမယ်ဦးဇင်းတို့စာရိတ္တလိုက်နာရမယ်စီကံကြတော့တရားတရားနဲ့ဝိရိယရှိရတယ်နှစ်ခုရှိရတယ်ရှောင်ကျဉ်မယ်စီကံကြတော့တရားတရားရှိရင်ရပြီအဲ့ဒါဦးဇင်းပြန်ရှင်းပေးမယ်နော်ဘယ်နိုင်ငံဘယ်ဒေသဘယ်လူမျိုးမှာပဲဖြစ်ဖြစ်လိုက်နာရမှာရယ်ရှောင်ကျဉ်ရမှာရယ်နှစ်မျိုးရှိတယ်
Lina Margaro, Sarida Locore, Shangiamaga, Warita. Hobina Lina Maga, Sarida, Shangiamaga, Warida. English of Yora Shide, do's and don'ts. Lina Maye, Shangiamai, Nakubelo, Ludiawa. Wama, the Bizom the John, Mishibu. Yes of Yaga, Papilo, Dao Loba Biorale. Yes of Yaga, Babilo Dao, Meloban Biorale. Do you do it on Yabura? Piaga, Dugo, Google Zigelo, Jones Zigelo, Dao Loban, Dam Loban, Biora Mobu. Boda Anashimobu, Boda Pina Shino, Tritano, Boda Bedom order, and make a bill. Boda advice, a chamber bidder. Dugo take young Jimmy of one payments who there, Yahandri go dog order, maybe by. That's a low so was yet no abo, Tipping Macoabo. Chimia deal Tipping by Bill McCoy, Mabione, Macone, a town of Shia, no? Teletega, Tipping Dakota. They my appeared water chain. They are Daliga. Tipping my Jankere, Oyali, Tipping Dakota. They can't be a day Dalia Leba Cocan. What am I mean? Only down. Say Dura. I'm a Dilago Argin, Bogos Rolle, Dodan Lolo Miauli, Midado Malobo. And a Piala shouted, they Maya. Two Dali let you go. Shimia, you go 3 Biba. Hello, shout calling, dear Dali, let Piadobi, and a piano. They be Mokoya, Metura. Shimia, the image have been Holomia, Lamajon Miao. That may maybe. Too good at that baby, young Jiba is with a Boguja, yeah, maybe. Hello, Mobile, Lama, young Jida Boguja, a champion. Matubu, and your daughter, we need Matubabu, we need order a maybe. Totanja in the mobile. Tata, I can't look at Shida. As a Piaga Nido, Tazo in Loba, Dazem Lobane, Tilama, Loa Metilane, Shamadila. You know, Namushide. Tamatila will call him in the Tomitolare. Shamadila, the Osushide. Araja, you Tilabo, no? Nava Dila, Shame. Loam Loa, Panadi Bata, Uramani, Tajaro, Warida Kore. Pavilo at them, Takanale. Opepianti was in a dinner at Joe Kidakama, and Nezon, a pair, Dokati Kinelli. Those one look at Bogo, Blue a pair Kimaro, yeah. Other pair doesn't alone, eh? Adina Nakamidos and Muda Duramia, Hobby Mlovs and Titania Mala. All day, Macona and Loabo, Conas and Salida Loame. Parilomale, a pasana, we have said. Salida name you know, a pasana, we have said. You know what? Throw you go, Lisa Tapo, China Tapo. You know, we always are. Look at down, look people. So was the message later. We always are good over, no? A maswing, a light bono, a maswing, a machine, be a patient, Tadamishime. Tadamia, me boundary, lonely there, my later meal, Colola. Peter Tadamia, Sabida come up against Silla. That's the normal low. Who much have really? Tamim low so in a Vietnam, no? Lower mellow, yeah, Meloa mellow, Meloa Maga, Panadi Bada, as I she did, Nava, Tila, Shepa Tila, Seba Tila, Tia Kuba Tila, Nia Nesa Konabado Tila, Ta Shaumadila, Tajaro Warida boy. Saumajaro, Sarita. Sounds the Amia Ibe. Amia Jima Amia Ibe. Go a Melopila be suing. Adamiboma, Tame, Wodia. Jama time of Wodia. Go at the Bepina and Sabuma time of Wodia. Go at Sabina and the Bebuma time of Wodia. What the Jimpila and the changeable Matama Wodia. Amia Jimamia, Adajara, Sarita. I don't know about the Utah baby. Medon Midila Michel low, Mahobu, Dina Shilo Loala. The Joshi did a Shimadila Utah low. Tanganali. Chayodo, Shabadila Utah, hello. Kudu Buyara, Ajara, we are with Salo Core. As a wash or a baby, chanted a baby, the missing head of a baby, my coat of your. A conoma, lower me a low. I'm a cadam, low yogi de rally. They are many bio, they are many bio. They are men of a bibu, Sarida, Tanamo, Luri at Twitamabon, no? The Lalo Bio in Navadilla low in low below Tima Solo, Malone Babu.
Upama so was yogi de Yageda Windware. Saranga Nabadila, the Moshibadila, the Mosabadila, Pilem, Ara Jubila, Ara Tamadila. Tameko Tanani or that Shinlo. Kunida Bawanjingo, my she and my cock. To Miss Hille, he longs as he long, Ara Sarita for. Tame, when not a yogi, did I Jayoluga, Onado, Dinado. My day, Lamwajila, my day. Ara Sarita de Lamishu. Jordan Niyama, to your data line, Chamatale Sigan, Line Nadi, Sarita for. So the Chonangas wing, Mamma, Mapin. Selim down there, Ada Aloa, Lina. Mabilu, Mabines or Piera, Mabines Sura, Mabunidale, Madonna, Mabilo, Madova Niarale, Mama, Pie Papile. Tumia say no shape, she said. Silla dog the Tumia no shape there. Who are good Yama, good yaw, a good Tumia Mia. And your Kujendia Gone Bogoa, never the good and lebe, Chicken Kaya. Never ne Tumia, but Chikai, Siabu. Chila, Saridan, Warida. No, but my elmo, Dilla, you have been in Chayolo, Bahama, Tilumia, Bahama, Kalumia, Dilla Machida Boga on the Lelujama. Heck, to do your lemon, I Dilla Shibido, Dilan, Neone, Mimada Boyado, to do your lemon. Nabima, Nadamile deva. Cabia Piopini, Nadayo Chibioli. Gigin, Mamila, huh? Is that more deep? Tinata, me move at a ball. Me move at a ball. Two sunny body. Lulu. Two out Gila, I take up Yangia. A home lay doing my song in the Uzi. A my song in the Bogoa, Baluka Yama. Song at Bogoa, Tamido, season candidate, song kind of Bogoa, Cabianide. The guest in Dilla Bizon a Poili, Dilla Bizon to me a Biobida, Poili, but you don't need what. I just looked in now, lower, not upon you, low, me have who. Oh, my Lucigan to Shibida. Ain't knowing the whole team, Dinam Timothiavo, my video, busy of Camille, Paraziga for Abono, Comu, Yoda day. I just Araja or Domlone. Quay John Mother, Lower Valley, Sarida, Ubia. Legally, Lebavi, Lotabo, Zabavi, Mutabo, Combavi, Mutabo. Logina Lode, Dujana do the Biogena, as a Miaro. I just Sarida Sudaga. Hodasoin, Lopo, Hodasoin, Biobo, Hodasoin, Tribu. What it does, Hodasoin, Lobo, Modasoin, Biobo, Modasoin, Tribu. Take me that. That's a balance in the Warabo. Did you see the Modam Lobo, Hodam Lobo? Meabu, Mahoda Meloy, Hodabo, Lonia. I just Mahoda Locana, Warida, Hoda Locana, Sarida. The Ditajama, no? Did you see the Naroa, Buduma, Chikaiwu, can you Baloloma? Oh, Behomle. Tumia Machika Usuin, Tumia Todan Lobili. Todan Lobida, Sarita Koba, no? Mado Dina Yurada, Buduma Lobizam, as a Mesura Bogo, Shabadla, you in Tadame Twing Aromala. Yes, in a Gili. Kutia, Kudia Goloma. Palau Bay, a baby in the Lumetali Goro, Tuya Muyamabe. Naro Shabadla Yurada, Mado Dinet Memsa, Nino, Yamla. Ara Sarida Korea. No? I was a name Major of Warida in Yari. I just why you're leading Yanigan. Sarida Nerea. Bay down doa, bay doa, a money dime, a me she a piece of the Bogoa. You know, condition you, tango what time, you know, a miserable body, me put on 29. 2 town, as like all did them, but yet they will la. You're like that cello. The Kimbon and a Lolo Miaoli, Sarida Sura, teamwork for it. You know, we always our Padabian, teamwork Padabian, a passenger of Peter Spet. Coach the Bogo, Lisa this way, to Loma Logo, one good at a Saridabe. We don't know a Saridam, to run there. A gone data by the Dilla Ujare, Shebadilla Ujare, Kubadilla Ujare, Sabada Ujare, Piana, Lochen the Lola. Nanga machine there, Pisile Tambumta, a machine of Pisile Tambumta. Meabu, hello. I don't know do that. Toto do Toto, many of the being one. Jealous on War. Yanana Moji. Oh, Judicially. Katia Lamboma, Pina Bino Pianida.
ကတ်တရားဆိုရင်းနဲ့ထိလို့မရဆိုသူတို့သိတဲ့နာပေါ့မြောင်းဖောက်လေဖောက်ပြီးမြောင်းတူးလေအဲ့ဒါကပြောလိုက်မယ်စီပင်လို့ဟုတ်တယ်လေမြောင်းပြစ်အောင်ဘယ်လိုဖြစ်တာလဲပြည်သူတွေစိမကတ်မဲ့ပြစ်တာလေအဲ့ဒါစာရိတ္တသီလပျက်စီးရခေါ်တာနိုင်ငံတစ်ခုပျက်စီးခြင်းအကြောင်းဟာဝါရိတသီလနဲ့မဆိုင်ဘူးစာရိတ္တသီလနဲ့ဆိုင်တယ်လူယုံမာတွေများတာကဝါရိတသီလပျက်စီးလို့လူကောင်းတွေမရှိတာကစာရိတ္တသီလပျက်စီးလို့အဲ့ကြောင့်ဦးဇင်းတို့နိုင်ငံမှာလမ်းဆိုလည်းပဲပျက်စီးလွယ်တယ်ထိမ့်သိမ်းမှုမရှိဘူးသူတို့နဲ့မဆိုင်တယ်လို့ပဲထိမွာလေဒါ taxation ဦးဇင်းတို့အားလုံးခွန်ပေးထားတာပဲအားလုံးထိမ့်ပေါ့ဒါနိုင်ငံတော်လုပ်လိမ့်မယ်သူခွန်မပေးရဘူးလားတော်တော်ကွာပါတယ်သူများနိုင်ငံကလေဝါရိတမရှိဘူးမယ်စာရိတရှိတော့တိုးတက်တယ်ဗျဝါရိတသူတို့မှမရှိဘူးလေဒါမှတတ်ချင်မှတတ်မှာသူကလူကိုမတတ်ဘူးဒါမှငါ့ကိုတတ်တယ်ငါဖမ်းတယ်ငါလည်းမတတ်တဲ့မူလေတကယ်ပြီးတော့ငါ့ကိုတတ်တယ်နွားကိုတတ်တယ်သူတို့မှဝါရိတမရှိဘူးဒါမှစာရိတရှိတဲ့အတွက်လူဟာလူတွေနေတဲ့ကဘာကြီးကိုမဖျက်ဆီးသင့်ဘူးလမ်းဆိုရင်ထင်းသေးရမယ်မြောင်းစံဘယ်လိုလုပ်မလဲအကောင်ကြိုက်တဲ့နိုင်ငံသွားကြည့်လိုက်တိုးတက်တဲ့နိုင်ငံတွေမှာစာရိတ္တသီလပြည့်စုံတယ်အဲ့မှာဝါရိတ္တသီလတော့သွားမပြောနဲ့လေဘာဖြစ်လို့ဆိုတော့ဒါကံကြမ္မာရဲ့ခြေနေကိုသူတို့နားမှာမလဲတာဒါကြောင့်မို့အရေးဆိုရင်တောက်တယ်ဘီယာဆိုရင်တောက်တယ်တိုးတက်တဲ့နိုင်ငံသွားကြည့်ပါလားတောက်တာပဲလေဝါရိတ္တမရှိဘူးစာရိတ္တရှိတော့တိုးတက်တယ်ဝါရိတ္တမရှိရင်အပယ်ကျတယ်အပယ်ကျတာနောက်ဗျတိုးတက်တာအရင်ဟုတ်ဒါကြောင့်အပယ်မကြောက်တာကဝါရိတ္တနေတဲ့ကဘာကြီးတိုးတက်အောင်လှပအောင်လုပ်ပေးတာစာရိတ္တသူတို့နိုင်ငံဘာရှိမှန်းကိုမသိဘူးပြောတာလေဟုတ်ကိုကြိုက်တဲ့နေရာတော့အဆင်ပြေတယ်ဆိုတွေးကိုမတွေးရဘူးအင်နော်ဖေးလန်ကြားတွေကိုသရှင်းလုပ်ပေးတယ်ပြစ်ချတယ်အမိုက်ပုံးဆိုအမိုက်တက်ပြန်လမ်းပေါ်ပြတာမဟုတ်ဘူးအမိုက်ပုံးအမိုက်တက်ပြန်မလို့သိတာအမိုက်ပုံးတဲ့ကိုရောက်အောင်တွားပြတာစာရိတ္တသီလလို့သူတို့သိခိုင်းသိကောင်းပါပဲအဲ့ဒါသီလလို့မထင်ဘူးလူတွေကခက်ပါတယ်တော်တော်ခက်ပါတယ်ဘာဖြစ်လို့ဒါပြောတာလဲဆိုစာရိတ္တသီလရှိခြင်းဟာကျမ်းမာရေးပိုကောင်းတယ်အမိုက်ကိုတွေ့ကြပြစ်တဲ့ဆိုရင်ပေါ့နော်ရလာမယ့်ရလက်ကိုကြည့်အောင်ပြီးတော့တစ်ပင်ကိုတွေ့ကြခုတ်မဲ့ဆိုရင်တစ်ပင်ဆိုခုတ်ရမှာမဟုတ်ဘူးစိုက်ရမှာအဲ့ဒါစာရိတ္တခေါ်တယ်ခုတ်ပြစ်တယ်ခုတ်ပြစ်တော့ဘာဖြစ်လဲမိုးကြီးပထမတော့တောင်ကဘာမှဖြစ်သေးဘူးလေတစ်ပင်ကုံကွာစားတောင်ကဘာမှဖြစ်သေးဘူးဒါမဲ့တောင်ပေါ်ကိုရေခဏခဏကြားတာများလိုက်တောင်ပြိုမှာပေါ့ဘုသူသေးမှလည်းပြန်တွေးကြည့်ပြီးတော့ဂျာတိတို့တွေပူလာတယ်တခြားကြောင့်မဟုတ်ဘူးလူတွေရဲ့ဆောင်းတဲ့ဟာမဆောင်းဘူးအဲ့ဒီ၅ပါးသီလယူတဲ့လူတွေကြီးပဲအပူဒဏ်ခံရတာလေပြီးတော့မှုန်နဲ့ခံရတာပဲလေအပူဒဏ်တို့မှုန်နဲ့တို့ဆိုတာစာရိတ္တသီလမရှိလို့ကြုံရတဲ့ပြဿနာပြီးတော့ယောဂအမိုက်ကိုတွေ့ကြပြီးတော့ကြွက်ကလာမှာပေါ့ကြွက်ဆိုတာယောဂသက်လာတာလေကြွက်ကိုခေါ်လိုက်တာကိုလာမှာပေါ့လို့ဘလောက်ပဲကိုယ့်အိမ်ကစီကံရှိတယ်ပြောသူများစီကံမရှိရင်အဲ့ကြွက်ကိုယ့်စီလည်းလာမှာပဲဩပလေယောဂဆိုကြောက်မှုမှာပေါ့တခြားလာတာမဟုတ်ဘူးအဲ့ဒါအဲ့လိုစာရိတ္တသီလတော်တော်ရေးကြည့်တာဗျဘောရိတ္တကဘာမှမဆန်းဘူးလေဗျာမတက်ပဲနေလို့ရတယ်လေဒါပေမဲ့စာရိတ္တမလုပ်ပဲနေလို့မရဘူးဘောရိတ္တမခိုးပဲနေလို့ရတယ်ဒါပေမဲ့ပြည့်စုံအောင်မဖြည့်ပဲနေလို့မရဘူးကာမေတုမေသာသနာမကျွလွန်နေလို့ရတယ်သူများသားသမီးဘဝကိုတောက်ွယ်မှုမပေးပဲနေလို့မရဘူးမုဒ္ဒမပြောပဲနေလို့ရတယ်သစ္စာမပြောနေလို့မရဘူးမူရစ်စစ်တဲ့အရာမတော်ပဲနေလို့ရတယ်မူရစ်စစ်တဲ့အရာကိုတောက်တဲ့ပုဂ္ဂိုလ်တောက်ွယ်ရမယ့်အလုပ်ကိုမလုပ်ပဲနေလို့မရဘူးသူတို့လုံးမပေါ်လေတော်တော်ခက်ပါတယ်သူတို့နိုင်ငံလေအဲ့သီလကိုနားမလဲတဲ့ပုဂ္ဂိုလ်အများကြီးပဲဒါပေမဲ့သူတို့ပြောရင်သီလယူထားတဲ့ပုဂ္ဂိုလ်တွေကြီးတယ်အဲကြောင့်သီလယူတဲ့ပုဂ္ဂိုလ်တွေလည်းခဏပြမှကြောက်နေတာတခြားမို့စာရိတ္တသီလမရှိလို့ခက်ပါတယ်နော်ကျုံလုံးလေးပြောတာကျန်ပြောတာမဟုတ်ပါဒီမှာစာရိတ္တဆိုတာဒါလောရမယ်လို့ပြောတာမလုပ်လို့လောရမယ်လို့ပြောတာမလုပ်ရင်မတိုးတယ်ဘူးပေါ့မလောရလို့ပြောတဲ့ဟာလုံးရင်ပျက်စီးတယ်လေတိုးလည်းမတိုးတယ်ဘူးပြည့်လည်းပျက်စီးတယ်ဒါဒီနိုင်ငံပြောနေတာကြာပေါ့ထေရဝါဒဖြစ်တာပြောလိုက်ရင်မလေးထေရဝါဒ၅နိုင်ငံမှာပုံမှန်နိုင်ငံထိဆုံးပါထိရောက်ရင်ကြမှာထိရောက်တဲ့ပုံကိုကြီးတရားဒီလိုမျိုးကြနေလို့မရဘူးလေဟိုထိတ်ကနေအောက်ထိလူဒန်းစားအကုန်လုံးဟာ equal ဖြစ်နေရမယ်အတိတ်ကကံမကောင်းလို့ဆင်းရဲတာထားလိုက်ပိဿုပံမှာကိုကြီးနဲ့မကောင်းတာအုပ်ချုပ်မှုညံ့တာတွေဘာမဖြစ်เสียဘူးလေခက်ပါတယ်ဗျာမပြောမှမသိဘူးပေါ့အဲကြောင့်နောက်ဘွားဆိုရင်လေတကယ်လို့လူသားဖြစ်မယ်ဆိုရင်
Number day permanent and shama. Number net down young shama. Look him as a girl. No John of Papi. Hogo. Anamo Nakubono. To me, Sarida Dila is on it. I was saying one rebel Shibale. Papilo Tashinale. Lura and Mamma Pion look highly. As in Beduma Mamma Pido. Tam Malopabuli. Lina Mali. Running a dashing like that. Tunan and Looney Dabel. Kuning and Looney Dabel. Kabare. Daja with Dila Shin, say Chandala. Think man have it. A manida Bogore, Sigan Shishin, Tatashin name is Minane, they say Chandala. Around Shimajila. Dila Chua. A bear Jama Dokayada Mogo. Ujendia Magona Bogori. I like Ganzo Medida Bogori. I'm a lower did any Bogori. And they didn't blood of fire. In the deal of your permanent room deal, sing a wood dear. Agile low, then down low. Being Melodinavo, Lobane. Tatilat Nebule. Hobby now that Duga di Landa. To the Chemat Tapioma Bono. Dameno, Sareda, Loame Dila, Warida, Shome Dila. Lodina Loda leve, counted legime. Melodina Meloda leve, counted a legime. Arao, Dilalo, Hawaii, no? As a woman may put it, how Goya, she said though, how Goya goes and the touch. Lina Medila, Shangia Medila, Lina Mago, Saridalo, Kovare, Shangia Mago, Waridalo, Kovare. You don't know about your Wasa, Waga, Warida, Saga, Sarida. Obina, and Shaoyan Saman Bono, Odagali, they do the Mugona, Kuna and Yumto with Melody. Dokayama Sulu. Okay, now. Take us Oda, I look to it as no level. Couldn't you talk with Metro Docamia, Tario, Tenabo. Your dinner, no? Aja. To me, I do Lena on Kuga Lena Biame. To me, I do Shangjin down who are share Shangjin Biame. As when the level Lena be Shangjin and Power Pibi, a payment neighbor Yarapo. What did I deliver a better baby? Sarida Dilaga, neighbor and cap when beating. Obino, I'm the check. Matano, Warida Dilaga, a pedega baby. I will Melodina Molo. Sarida Dilaga, neighbor and cap when beating, low thing, Dago Lolo. Yes, of Yaye, the Bertema, Jizom Pita, Shindari Botra, Sarida Dila, they be on Abe. Sonka, Kuroi Twabbies, when John Levy Gide, the Oma Yemishu and Yipi. Johnny and Japan. Missy Labide, Tengan with Dylan, Italian, Tengan, Hobby Tabigate. Yana Penny Vive, Pabilo Dami Lower Island. The last of Yana Pit, you, Sean, Glover and the other Mobu, Yana Pit be alone in Arabe. A block only, block Jesus de Mugone. Going my lady name, Pibancy. Going Jarole, Tashan Loda Bogo, Kuyago, Tasham Lonabo. Kuyago, Tashan Loda Bogoya, Kuni them Mugo Tasham Lobinabo. Kuni them Mugo Tashan Lobin and the Boga, Kuni then. Tango, Tasham Lubina. Who needed Tango, Tasham Lubina Bogo, who needed Tasham Lubina. As Alon did this in Placom. Tabadanam Samuno, Badanam Samu, Tabotava, Korean Israel Lamajone. Lodenam Lone, Lodenalo, Taludan sign. Kaja was not really, Burabadan sign, more Burabadan sign, Ludan sign. As on do a certain shida. A certain shida bogo out and jazz at Tom Shida, a pair, Ludwara. Send a mina that way. Midday near Dwayne, Lou Nat Gemma be neighbor generally. I don't neighbor the car point the look for choose a Java piano. I don't dare chicken to Rosemia. Mimido boy, she's in Kala Lima, Melodinao, Melobe, Sean Jin now, choose a Java. Lodinao, Lobido, Sound, Jet Bogori, Pia, Sound and the Bogori Pia, Jitanjo Atu Java. Tilomio, Tila Pies on P. Jin Nambido, Tesaleba, Miandiago, by chatting and 3 million now. Yes, I should have the Romia, Myanmar Pure. Nay, Bango, Lamianzoa, Myanmar Pure Nando, Romia, Picha, Bazi, Gondadi. Boda, Daden, Sidan, Data. Bodha Adana
Chatu Buddha Dadana Siddha Chatu Sadhu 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 Tinendu tinena myano ko chama say chanda japasi